အလုံးပဲမင်္ဂလာပါဂျက်စမင်ဗီလော့မှာပြန်လည်ကြိုဆိုလိုက်ပါတယ်ဦးနှုရဲ့မြတ်တရားကိုရှာဖွေတွေ့ရှိသူဆိုတဲ့စာအုပ်ရဲ့အဆက်ကိုဖတ်ပြမှာဖြစ်ပါတယ်ရှင်အခန်း14ပထမဝါကပိလဝုတ်ပြည်သူဗုဒ္ဓကြွချင်းဗုဒ္ဓဤဖခင်တုတ်တော်ဒနာမင်းကြီးဤဖိတ်ကြားချက်အရဗုဒ္ဓသည်ယဟန်များချင်းရင်လျက်ကပိလဝုတ်ပြည်သူကြွခဲ့ဤဗုဒ္ဓသည်မိမိဤဆွေမျိုးများနှင့်ကပိလဝုတ်ပြည်သားတို့အားကုသိုလ်များကိုနိုင်သမျှမျက်များရအောင်ကြိုးစားခြင်းဖြင့်မိမိ၏ကြွရောက်မှုကိုအခွင့်ကောင်းယူစေလို၏ထို့ရာတွင်မိမိ၏ဆွေမျိုးများတာကီဝင်မင်းသားမင်းသမီးများသည်အလွန်မာနကြီးပြီးထောင်လွှားသောသူများဖြစ်၏သူတို့သည်ဗုဒ္ဓဘလောက်မြင့်မြတ်သည်ကိုမတိုင်းဆနိုင်ကြချေထို့ကြောင့်တက်ကြီးတကြနွယ်ဝင်များအထူးသဖြင့်ဦးလေးအတော်များအကိုကြီးအမကြီးများသည်ဗုဒ္ဓအားမရှိခိုးလိုကြချေတို့ရာတွင်မင်း၏အမိန့်ဖြစ်သောကြောင့်သူတို့မှရွေးချယ်စရာမရှိဗုဒ္ဓအားကြိုဆိုရင်လာရောက်ကြရ၏သူတို့သည်လာသောအခါမိမိတို့၏ကလေးများကိုခေါ်လာပြီးဗုဒ္ဓအတွက်ရည်ရွယ်ထားသည့်နေရာအနီး၌ထား၍သူတို့ကမူထိုနေရာမှဝေးသည့်နေရာများ၌ထိုင်ကြ၏သူတို့၏အကြံကမင်းကြီးမသိမြင်ရအောင်ဗုဒ္ဓအားရှိခိုးခြင်းကိုရှောင်ရှားရန်မိမိတို့၏ကလေးများအားသာဗုဒ္ဓကိုရှိခိုးစေရန်ဖြစ်၏ဗုဒ္ဓသည်တာကီဝင်မင်းသားမင်းသမီးတို့၏စိတ်၌ဖြစ်နေတာကိုသိရှိ၏သူတို့၏ဣမာနနှင့်ထောင်လွှားမှုသည်သူတို့အားကောင်းတာထက်မကောင်းတာကိုပို၍ပြုလိမ့်မည်ဟုလည်းဗုဒ္ဓသည်၏ထို့ကြောင့်ဗုဒ္ဓသည်သူတို့ဣမာနနှင့်ထောင်လွှားမှုကိုပယ်ဖျောက်ရန်တကူအိဋ္ဌိအချို့ကိုပြခဲ့၏တကူအိဋ္ဌိများပြခြင်းမပြီးဆုံးမီအရှင်သာရိပုတ္တရာနှင့်ယဟန္တာ900တို့သည်ရာဇကြိုပြီးမှပြန်ရောက်လာပြီးဗုဒ္ဓအာမိခဲ့သူဗုဒ္ဓဖြစ်လာခဲ့ကြောင်းနှင့်ပတ်သက်၍တရားတစ်ပုဒ်ကိုယဟန်နှင့်သူပရိသတ်အားဟောကြားပေးပါရန်ပန်ကြားလေ၏ဗုဒ္ဓသည်တရားဟော၏ယင်းတရားကပါဠိလိုဗုဒ္ဓဝန်သားမည်၏ယင်း၏အချင်းချုပ်ကိုအခန်းတစ်၌ပြဆိုပြီးဖြစ်၏မြို့တော်အတွင်စွန့်ခံခြင်းတုတ်တော်ဒနာမင်းကြီးသည်သူတာဗုဒ္ဓကစွန့်အတွက်မိမိ၏နန်းတော်သို့ကြွလာမည်ဟုအမှန်ယူဆခဲ့၏ထိုကြောင့်သူသည်ဗုဒ္ဓအာဆွန်အတွက်မိမိ၏နန်းတော်သို့ကြွလာရင်ထုံးစံအတိုင်းမပင့်ဖိတ်ခဲ့ဘဲထွက်သွား၏သူသည်နန်းတော်သို့ရောက်သောဗုဒ္ဓနှင့်ယဟန်များအာဆွန်ကပ်လှူဖို့အတွက်လိုအပ်သည့်ပြင်ဆင်မှုများကိုပြုလုပ်၏တစုံတဦးထံမှထုံးစံအတိုင်းပင့်ဖိတ်မှုမရှိသောကြောင့်ဗုဒ္ဓနှင့်ယဟန်များသည်နောက်နေ့တွင်ဆွန်ခံရန်မြို့တွင်သို့ကြွသွားကြ၏ရာဟုလာ၏မိခင်သည်မြို့ထဲ၌ဗုဒ္ဓနှင့်ယဟန်များဆွန့်ခတ်နေသည်ကိုမြင်သောထိုအကြောင်းကိုတုတ်တော်ဒနာမင်းထံသတင်းပို့လေ၏မင်းကြီးသည်ကြပြကြရာနန်းတော်မှထွက်သွားပြီးဗုဒ္ဓအားဤသို့ပြစ်တင်ပြောဆိုလေ၏အရှင်ဖျားအရှင်သည်အကျွန်ုပ်အားအဘဲကြောင့်အဆက်ခွဲပြီးသည်အရှင်သည်အဘဲကြောင့်ဤကဲ့သို့မြို့ထဲ၌ဆွန့်ခတ်လှည့်ပြီးသည်အကျွန်ုပ်သည်အရှင်နှင့်ယဟန်များအားဆွန့်များကပ်လှူရင်မတက်နိုင်ဟုအရှင်ထင်မှသလားဗုဒ္ဓကတအိမ်မှတအိမ်သို့သွား၍ဆွန့်ခန့်ခြင်းကိုဗုဒ္ဓအာလုံးတို့ကကျင့်သုံးခဲ့၏ဟုဖြေလေ၏ဖခင်ကခတ္တိယမင်းများတမိုင်း၌မမှတ်မိနိုင်သည့်ရှေ့အခါကစ၍ဆွန့်ခန့်ရန်မြို့ထဲလှည့်လည်သွားခဲ့ဘူးသူတဦးမျှမရှိခဲဟုပြန်ခြေပ၏တုတ်တော်ဒနာမင်းကြီးသည်ခတ္တိယမင်းတို့၏ဘိုးဘေးမျိုးနွယ်နှင့်သက်ဆိုင်၏ဗုဒ္ဓမူကဒီပင်ကရာဗုဒ္ဓကွန်တင်ညာဗုဒ္ဓမင်္ဂလာဗုဒ္ဓမှာကတ္တပဗုဒ္ဓအထိထိုကဲ့သို့သောပုဂ္ဂိုလ်တို့၏ဘိုးဘေးမျိုးနွယ်နှင့်သက်ဆိုင်၏ဟုဗုဒ္ဓကပြန်ဖြေလေ၏ဤဗုဒ္ဓတို့သည်တအိမ်မှတအိမ်သို့ဆွန့်ခန့်လေရှိခဲ့ကြ၏ဟုလည်းဗုဒ္ဓကဆက်ပြောလေ၏ထိုအချိန်၌ဗုဒ္ဓသည်ဖခင်တုတ်တော်ဒနာမင်းကြီးကပထမမတ်အတွက်ပါရမီရင့်ကျက်ပြီးဟုသိရှိ၍ဗုဒ္ဓစာကြောင်းဝက်လေးခုပါရှိသည့်ဂါထာတစ်ပုဒ်ကိုရွတ်ဆိုလေ၏၎င်းသည်ဤသို့ဆိုလို၏ယဟန်တို့သည်ကြည်ညိုစပွဲအိန္ဒြေနှင့်ပြည့်စုံသည့်အမှုအရာဖြင့်တအိမ်မှတအိမ်သို့ဆွန့်ခန့်သွားသည့်အကျင့်ကိုဘယ်တော့မှမမေ့ရသူတို့သည်မမှန်သည့်ဤများသို့မလိုက်ဘဲဤမှန်ကန်သည့်အသက်မွေးမှုကိုထိမ့်သိမ့်ရမည်ဤမှန်ကန်သည့်အသက်မွေးမှုကိုထိမ့်သိမ့်နိုင်သောယဟန်သည်ဤဘဝ၌သာမကနောက်ဘဝမှာပါကိုယ်ကျမ်းမှစိတ်ချမ်းသာမှုကိုရရှိလိမ့်မည်ယဟန်မည်သည်ကောင်းမြတ်စင်ကြဲသောအကျင့်နှင့်ဒုက္ခမှလူသားများလွတ်မြောက်ဖို့အတွက်အခြားအရာများတွင်မည်သည်ကိုအသုံးပြုရမည်အကြောင်းသိရှိမှုအပြင်မိမိ၏အသက်မွေးမှုကိုပြုရမည်။ဤကဗုဒ္ဓကချီးမွမ်းအပ်သည့်မှန်ကန်သောအသက်မွေးမှုဖြစ်၏။ယဟန်တစ်ပါးသည်မည်သည့်အခြေအနေတွင်မှဝင်ရောက်ဆွတ်ဖက်ခြင်းဝါပိုကြီးသည့်ပြန်ရမှုကိုမျှော်လင့်ပြီးတစုံတရာပေးခြင်းအပြင်အလှူဒကာများနှင့်လိုက်လျောပေါင်းသင်းမှုမပြုရ။ဤဒီကိုမကောင်းသည့်နီလန်းများကျင့်သုံးခြင်းဟုခေါ်၏ဂါထာ၏အစုံ၌တုတ်တော်ဒနာမင်းကြီးသည်
သောတာပတ္တိမတ်ဟူသောပထမမတ်ကိုရရှိသွား၏ဗုဒ္ဓနှင့်ယဟန်များနန်းတော်ထဲ၌ထိုင်နေသောအခါဗုဒ္ဓသည်ဤကဲ့သို့ဆိုလိုသည့်ဒုတိယဂါထာကိုရွတ်ဆိုလေ၏ယဟန်တပါးသည်မမှန်သည့်နီလန်းများကိုမကျင့်သုံးဘဲဤဆွန်းခံသည့်မြတ်တော်အကျင့်ကိုထိမ့်သိမ်းရမည်သူတို့သည်ဆွန်းခံမှုထွက်သွားသောအခါမသင့်တော်သည့်နေရာများကိုရှောင်ကျဉ်ရမည်မမှန်သည့်နီးများကိုကျင့်သုံး၍အသက်မမွေးသောဆွန်းခန့်နေစဉ်မသင့်တော်သည့်နေရာများကိုရှောင်ကျဉ်သောယဟန်သည်ဤဘဝ၌သာမကနောင်ဘဝ၌ပါကျမ်းမာမှုချမ်းသာမှုကိုရရှိလိမ့်မည်အထာကထာများအလိုအရယဟန်အတွက်မသင့်တော်သည့်နေရာတို့သည်အောက်ပါအတိုင်းဖြစ်၏အပြူကြီးပန်တုပ်ပြည့်တန်စာမများလင်ကွာမိမများယဟန်မများဤအိမ်တို့ဖြစ်၏ဤနေရာတို့၌အတူနေထိုင်သူများနှင့်ကာမဆက်ရှက်ရန်ဖျားယောင်းခံရမည်ယဟန်ဤအန္တရာယ်သည်ကြီးမား၏ဆွန်းခံနေသည့်ယဟန်အဖို့အရက်ဆိုင်ကိုလည်းမသင့်တော်သည့်နေရာဟုသဘောထားအပ်၏ဂါထာဤအဆုံး၌တုတ်တော်ဒနာမြင့်ကြီးသည်တက္ကရာဂါမိမတ်ဟုသောဒုတိယမတ်ကိုရရှိ၏သူဤမိဖုရားကြီးမဟာပဇာပတိဂေါတမိသည်သောတာပတိမတ်ဖိုကိုရရှိလေ၏ရာဟုလာဤမိခင်ထံကြွချင်းစွန်စာပြီနောက်ဗုဒ္ဓသည်သုတ်တော်ဒနာမင်းကြီးအားမိမိ၏တပိတ်ကိုကင်ဆောင်စေလျက်အက္ခတာဝကနှစ်ပါးချံရန်ကရာဟုလာမိခင်ဤတိုက်ခန်းသို့ကြွလေ၏ဗုဒ္ဓထိုင်လျင်ထိုင်ချင်းသုတ်တော်ဒနာမင်းကြီးကဤသို့လျှောက်လေ၏အရှင်ဖုရားအကျွန်ုပ်ဤသမီးသည်အရှင်ဖုရားတောထွက်ပြီးနောက်ဖန်ရီဆိုးသောအဝတ်များကိုဝတ်ပြီးဟူသောတည်င်းကိုရရှိသည့်အခါမှစ၍မိမိ၏နန်းသောအဝတ်အစားများကိုဖန်ရီဆိုးအဝတ်များဖြင့်အစားထိုးခဲ့၏အရှင်ဖျားသည်တနေ့လျင်ဆွန်းတနက်သာစားပြီးဟူသောသတင်းကိုရရှိသည့်အခါမှစ၍သူမသည်တနေ့လျင်ထမင်းတနက်သာစားခဲ့၏အရှင်ဖျားသည်စိန်ခံအိယာများကိုဆွန့်ပယ်ပြီးဟူသောသတင်းကိုရရှိသည့်အခါမှစ၍သူမသည်နန်းသုံးအိယာကိုဆွန့်ပယ်ခဲ့၏အရှင်ဖျားသည်ပန်းများအမွေးအကြိုင်များနဒါများကိုဆွန့်ပြီးဟူသောသတင်းကိုရရှိသည့်အခါမှစ၍သူမသည်ယင်းတို့ကိုဆွန့်ပယ်ခဲ့၏အရှင်ဖျားတောထွက်ပြီးနောက်နန်းတွင်မင်းသားများစွာတို့ကစာများနှင့်လက်ဆောင်များပို့ခြင်းဖြင့်ပိုးပန်းခဲ့ကြ၏။သူမကသူတို့တွင်မြည်သူကိုမျှမတုတ်ပြန်ခဲ့။အကျွန်ုပ်၏တမီးသည်ထိုမျှလောက်မြင့်မြတ်ဂုံပြုထိုက်သည့်မိန်းကလေးဖြစ်ပါ၏။ဗုဒ္ဓကဤသို့ပြန်လဲမိတ်ကြ၏။ရာဟုလာမိခင်သည်တင်မင်းကြီး၏စောက်ရှောက်မှုအောက်မှရှိသောအခါမိမိပါရမီများ၏အထွတ်အထိပ်သို့ရောက်ပြီးသည့်အခါမှမိမိ၏ဂုံသိက္ခာကိုထိမ့်သိမ့်နိုင်သည်မှအံ့ဖွယ်မဟုတ်။သူမသည်မိမိအားဆောက်ရှောက်မည်တင်ခဲ့သို့သောတဦးမြမရှိသည့်အခါမိမိ၏ပါရမီများနှုတ်သေးသည့်အစဉ်၌ရှိနေသည့်အခါတုန်းကပင်မိမိ၏ဂုံသိက္ခာကိုအလားတူစောက်ထိန်ခဲ့ဘူး၏ထိုအခါဗုဒ္ဓသည်ဖခင်၏တောင်းပန်ချက်အရမိမိနှင့်ရာဟုလာ၏မိခင်တို့ဟိမဝနာတောင်ချီရင်၌ကိန္ဒီယာနှင့်ကိန္ဒီယီမှဖြစ်ခဲ့တုန်းကအဖြစ်ပျက်ကိုပြန်ပြောပြလေ၏ဇတ်တော်ကအောက်ပါအတိုင်းဖြစ်၏စန္ဒကိန္ဒီရှိအခါကအလွန်ထူးဆန်းသည့်ငှက်တမျိုးရှိခဲ့၏အထီးများကိုကိန္ဒီယာဟုခေါ်၍အမများကိုကိန္ဒီဟုခေါ်၏သူတို့သည်လူဦးကောင်းနှင့်တူသည့်ဦးကောင်းပါရှိသည့်ငှက်များဖြစ်၏သူတို့သည်ဟိမဝန္တာအရက်ရှိစန္ဒတောင်ပေါ်၌နေကြ၏နွေအခါ၌သူတို့သည်တခါတရံဟိမဝန္တာတောင်ခြေသို့လာကြ၏သူတို့သည်ကချင်းတီဆိုခြင်းကိုနှစ်သက်ကြ၏တခါတုန်းကဖျားအလောင်းနှင့်ရာဟုလာမိခင်အလောင်းတို့သည်ကိန္ဒီယာနှင့်ကိန္ဒီယီအဖြစ်ဖွားမြင်ခဲ့ကြ၏သူတို့နေထိုင်ရာတောင်ကိုအစွဲပြု၍သူတို့ကိုစန္ဒကိန္ဒီယာနှင့်စန္ဒကိန္ဒီယီဟုခေါ်၏တခုသောနှွေခါ၌မောင်နှံနှစ်ဦးသည်တောင်ချေရင်သို့ဆင်းလာ၏သူတို့သည်ပျော်မြူးနေကြစဉ်စန္ဒကိန္ဒီယာသည်ဘာယာနတိမင်း၏အစိတ်လူများဖြင့်အပြစ်ခံရ၏လင်သည်တတိမယလဲလျောင်းနေစဉ်ရုပ်မာသည့်မင်းသည်စန္ဒကိန္ဒီယီကိုမိဖုရားကြီးအဖြစ်တင်မြှောက်မည်ဟုဂတိပေးကစန္ဒကိန္ဒီယီကိုဖျက်ဆီးရင်သွေးဆောင်လေ၏စန္ဒကိန္ဒီယီသည်ယွန်းရှာစွာဖြင့်ပြန်ပြေးပြီးမင်းကြီးအားဤသို့ပြင်းထန်စွာကျိန်ဆဲ၏ငါသည်တတိမယသည့်ငါလင်ကိုမြင်ရ၍တောကဖြင့်ပြင်းစွာနှိပ်စက်ခြင်းခံရ၏တင်မိခင်သည်အလားတူတောကဖြင့်နှိပ်စက်ခြင်းခံရပါစေတင့်မယားသည်အလားတူသောကဖြင့်နှိပ်ဆက်ခြင်းခံရပါစေ။တင်သည်ငါ့ကိုတင့်မယားပြုလိုသောကြောင့်အပြစ်မဲ့ငါလင်ကိုအလွန်ရက်ဆက်စွာတင်တက်ခဲ့၏။တင့်မိခင်သည်တင့်ကိုဘတော်မှတဖန်မတွေ့မြင်ရစေသာ။သူမသည်မိမိလင်ကိုဘတော်မှတဖန်မတွေ့မြင်ရစေသာ။တင့်မယားသည်မိမိသားကိုဘတော်မှတဖန်မတွေ့မြင်ရစေသာ။သူမသည်မိမိလင်ကိုဘတော်မှတဖန်မတွေ့မြင်ရစေသာ။မင်းကြီး
ငါသည်အပြစ်မဲ့ငါလင်ကိုတတ်ခဲ့သည့်သူ၏မယားအဖြစ်သို့ကိုကိုကိုခွင့်ပြုခြင်းထက်တေသာတေအံ့မင်းကြီးသည်ပြင်းစွာအမျက်ထွက်သွား၏တော်တရိတ်ဆန်တို့သည်မိမိတို့၏ကာမစိတ်ဆန္ဒအားအပြည့်အဝထွက်ပေါက်ပေးပြီးဒင်းကိုဖျက်ဆီးအံ့ဟုပြန်အော်ပြောပြီးနောက်သူထွက်ပြေးလေ၏မင်းကြီးထွက်သွားပြီးဟုသိသောအခါသူမသည်ပြန်လာပြီးတတိမယားသည်မိမိလင်ကိုတောင်ထိပ်သို့တည်သွား၏ထိုနေရာ၌သူမသည်မိမိလင်၏ဥခေါင်းကိုမိမိရင်ခွင်ပေါ်ထား၍မိမိလင်မပါဘဲမိမိအဖို့အသက်ရှင်နေထိုင်ရန်ဖြစ်နိုင်မည်မဟုတ်တချိန်ကမိမိတို့ကိုဆွဲဆောင်ခဲ့သည့်မိမိတို့စကြက်များရှိတဘာဝအလှတို့သည်မိမိချစ်လင်မပါရှိဘဲနောက်ထပ်ဆွဲဆောင်မှုရှိတော့မည်မဟုတ်ဟုဆိုကကြဲလောင်စွာဖြင့်ငိုကြွေးလေ၏သူမသည်မိမိလင်အသက်ရှိနေသေးသည့်ကိုတွေ့ရ၍ဤသို့နှစ်တို့၏အကူအညီကိုတောင်းခံလေ၏သူတော်ကောင်းများကိုသူယုံမာတို့မှကာကွယ်ပေးသည့်နတ်ဒီဝါများမရှိတော့သလောသို့မဟုတ်သူတို့မေ့လျော့နေကြသလောသို့မဟုတ်သူတို့တည်သွားကြပြီလောသူတို့ဒီငါချစ်လင်ကိုအဲ့ဒီမင်းယုံမှကာကွယ်မပေးကြချေယုတ်တည့်ရချက်ချင်းပင်နတ်တို့ဤဘရင်တကြားမင်းသည်ပုံနာအသွင်ဖြစ်ပေါ်လာပြီးသူမဤလင်ကိုအသက်ပြန်ရှင်အောင်လုပ်ပေးလိမ့်ဤဇတ်တော်အစုံ၌ဗုဒ္ဓသည်စန္ဒကိန္တီအားရာဟုလာမိခင်ဖြစ်ကြောင်းတောလိုက်မင်းကြီးသည်ဒေဝဒတ်ဖြစ်ကြောင်းနတ်တို့ဤဘရင်တကြားမင်းသည်အရှင်အနုယုဒ္ဓဖြစ်ကြောင်းဇက်ပောင်းပြလေ၏။နန္ဒမင်းသားယဟန်ဖြစ်သွားခြင်းမိမိဖခင်ဤနေပြည်တော်သို့ဗုဒ္ဓကြွရာ၌ထူးခြားသည့်နောက်တစ်ချက်ကိုမဖော်ပြမီ။တကြမျိုးဤစိတ်ဝင်စားပွဲလူမှုဆက်ဆံရေးဓလိထုံစံကိုဤနေရာ၌အချင်းမျှရှင်းပြသင့်၏။မျိုးနွယ်ဤတန့်စင်မှုကိုထိမ့်သိမ့်သည့်အနေဖြင့်တကြားနွယ်ဝင်တို့သည်မိမိတို့အထဲကလူတိုင်းသည်အချင်းချင်းသာထိမ်းများရန်စီမင်းချမှတ်ထား၏သူတို့သည်မျိုးနွယ်ပြင်ပမှဘသူကိုမျှမထိမ်းများပြင်ပမှပုဂ္ဂိုလ်များအားလည်းမိမိတို့အနွယ်ဝင်များနှင့်ထိမ်းများခွင့်မပြုချေနောက်အခမ်း၌ဆာရှုသူတို့သည်အမြင့်ချင်းသောမျိုးနွယ်မှန်နှင့်ထောင်လွှားမှုကိုဆက်လက်ထိမ့်သိမ်းထားသည့်ဤလူမှုဆက်ဆံရေးဓလိထုံစံကတကြတမျိုးလုံးပျက်စီးခြင်းကိုမြည်တို့ဖြစ်စေခဲ့ကြောင်းတွေ့မြင်ရပေမည်ဤလူမှုဆက်ဆံရေးဓလိထုံစံနှင့်အညီတုတ်တော်ဒနာမင်းကြီးသည်တကြနွယ်ဝင်တုတ်ပဗုဒ္ဓမင်းဤနမနှစ်ဦးကိုထိမ်းများယူ၍အမကြီးကိုမိဖုရားကြီးပြုပြီးညီမကိုဒုတိယမိဖုရားပြုခဲ့၏အမကြီးကတိတ်တထမင်းသားဖွားမြင်၍ညီမကအနန္ဒမင်းသားနှင့်ဇန္နပဒကလျာဏီမင်းသမီးတို့ဖွားမြင်ခဲ့၏တုတ်ပဗုဒ္ဓမင်းသည်တုတ်တော်ဒနာမင်းဤနမကိုထိမ်းများယူ၍သူမကဒေဝဒတ်မင်းသားနှင့်ယတောတရာမင်းသမီးတို့ဖွားမြင်ခဲ့၏။တိဒ္ဓထမင်းသားသည်ယတောတရာမင်းသမီးကိုထိမ်းမြားယူခဲ့၏။ကပိလဝုတ်ပြည်သို့ဗုဒ္ဓကြွရာ၌ထူးခြားသည့်အချက်တစ်ခုသို့ယခုရောက်လာတော့မည်။ကပိလဝုတ်ပြည်သို့ဗုဒ္ဓရောက်လာပြီး၃ရက်ကြာသောတုတ်တော်ဒနာမင်းကြီးသည်မင်္ဂလာကောင်းမြတ်သည့်ဆောင်ရွက်မှုများ၅ခုကိုပြုလုပ်ရန်အခမ်းအနားကြီးတစ်ခုကျင်းပ၏။ရှင်တို့ကအောက်ပါအတိုင်းဖြစ်၏။နံပါတ်၁ကေတဝိသစ္စနာမင်္ဂလာဟုသည်မင်းသားအဖြစ်နန္ဒမင်းသားဆင်မြန်းလေးရှိသည့်ဇဒုံဟံကိုအိမ်ရှိမင်းသားဤဇဒုံဟံအသစ်ဖြစ်အစားထိုးရန်ကျင်းပသည့်ပွဲဖြစ်၏။နှင့်ဗဒဗန္ဒမင်္ဂလာဟုသည်နန္ဒမင်းသားဤနှစ်ဖူးပတ်လည်မှအိမ်ရှိမင်းသားဟုကပီးထိုးထားရာရွှေပြားကိုဝတ်ဆင်ရန်ကျင်းပသည့်ပွဲဖြစ်၏။၃ကေယပဝေတနာမင်္ဂလာဟုသည်အိရှိမင်းသားဤနန်းတော်ကိုနန္ဒမင်းသားအားလွှဲအပ်ဖို့အတွက်ကျင်းပသည့်ပွဲဖြစ်၏။၄အာဝါဟမင်္ဂလာဟုသည်အိရှိမင်းသားနန္ဒကိုသူ့နှမဇနပဒကလျာဏီမင်းသမီးနှင့်ထိမ်းမြားပေးဖို့အတွက်ကျင်းပသည့်ပွဲဖြစ်၏။၅ဆတ်ထုတ်တပါဏမင်္ဂလာဟုသည်အိရှိမင်းသားဤထီးဖြူကိုအိရှိမင်းသားနန္ဒအားလွှဲအပ်ဖို့အတွက်ကျင်းပသည့်ပွဲဖြစ်၏။ခန္ဓာမဖွင့်မီမင်းကြီးသည်ဗုဒ္ဓနှင့်ယဟန်များအားဆွံကပ်၏ဆွံကပ်ပြီးသောဗုဒ္ဓသည်တိလျော်သည့်တရားကိုဟောကြားပြီးနန်းတော်မှထွက်ခွာ၏နန္ဒမင်းသားသည်မျက်မှောက်ဘဝ၌ယဟန်သာဖြစ်နိုင်၏ဟုကြိုတင်မြင်သောကြောင့်ဗုဒ္ဓသည်မိမိညီတော်အားအိရှိမင်းသားဖြစ်ခြင်းထို့နောက်ဖခင်ကွယ်လွန်သောဘရင်ဖြစ်ခြင်းအားဖြင့်ဤအခွင့်ကောင်းကြီးကိုလက်မလွတ်စေလိုခဲ့ပေသူသည်အိမ်ရှိမင်းသားဝါဘရင်ဖြစ်သောအခါမင်းစည်းစိမ်များ၌မိမိကိုယ်ကိုနှိမ့်ယုတ်စေလိမ့်မည်ဤသို့လျှင်သူသည်အရိယသစ္စာလေးပါးနှင့်ဒုက္ခမှလွတ်မြောက်ခြင်းမှဝေးကွာသွားလိမ့်မည်ထို့ကြောင့်ဗုဒ္ဓသည်နန္ဒမင်းသားကိုနိကြေတာယုံကြောင်းသို့ခေါ်သွားလေ၏ထိုကြောင့်၌ဗုဒ္ဓသည်နန္ဒအားယဟန်ပြုလိုသလားဟုမေး၏နန္ဒမင်းသားသည်ဗုဒ္ဓအားအလွန်ယိုသေးလေးစားသောကြောင့်ဗုဒ္ဓအားမပြုလိုပါဟုမပြောဝန်ချေ
သူသည်မှန်လပါဖုရားဟောတော်မူသည့်အတိုင်းပါဖုရားဟုဖြေလျှောက်ရတော်၏ဗုဒ္ဓ၏အမိန့်ဖြင့်ယဟန်တို့သည်နန္ဒကိုတန်ခါပေါင်းသို့သွတ်သွင်းပေးခဲ့၏ရာဟုလာတာမဏေဖြစ်ပြီးထိုနောက်ခုနှစ်ရက်ကြာသောဗုဒ္ဓသည်ဆုံးစားပြီးသောနန်းတော်မှပြန်ကြွ၏မိမိ၏မိခင်ကညွန်ကြားသောကြောင့်ရာဟုလာသည်ဗုဒ္ဓနောက်သို့လိုက်သွား၏သူသည်အသက်9နှစ်သာရှိသေး၏ဗုဒ္ဓသည်ကြိုက်အနေငယ်သွားပြီးသောရာဟုလာသည်မိမိအားအမွေပေးပါရန်ဗုဒ္ဓကိုစတင်တောင်းခံလေ၏ရာဟုလာမင်းသားလည်းမျက်မှောက်ဘဝ၌ယဟန္တာဖြစ်နိုင်၏ဟုကြိုတင်သိမြင်သောကြောင့်ဗုဒ္ဓသည်ပြန်မပြောဘဲဆက်ကြွသွား၏ဤကြေဒါယုံသို့ရောက်သောဗုဒ္ဓသည်အရှင်သာရိပုတ္တရာအားဤသို့မိတ်ကြားလေ၏သာရိပုတ္တရာရာဟုလာသည်ငါထံမှအမွေကိုအလိုရှိ၏သူအားတာမဏေကိုရင်ပြုတ်ပေးလောထိုတည်င်းသည်တုတ်တော်တနာမင်းကြီးထံရောက်သွားသောမင်းကြီးသည်အလွန်အလွန်စိတ်တုံ့လှုပ်သွား၏ထိုကြောင့်သူသည်ဗုဒ္ဓထံအမြန်သွားပြီးဤသို့ညီးတွားလျှောက်လေ၏အရှင်ဖျားအရှင်သည်တောထွက်ပြီးယဟန်ပြုတ်သွားခဲ့တော့ကအကျွန်ုပ်သည်မပြောပြနိုင်အောင်စိတ်မချမ်းမသာဖြစ်ခဲ့ရ၏တဖန်အရှင်သည်နန္ဒမင်းသားအားယဟန်ပြုတ်ပေတော့ကအကျွန်ုပ်သည်အလားတူပင်စိတ်မချမ်းမသာဖြစ်ခဲ့ရ၏ယခုအရှင်သည်ရာဟုလာကိုလည်းတာမဏေပြုတ်ပေးပြန်ပြီအကျွန်ုပ်ဤစိတ်မချမ်းသာမှုသည်အတိုင်းအဆမရှိတော့ပါမိဘဘိုးဘွားတို့ကမိမိတို့ဤသားသမီးများမြေးများအပေါ်ချစ်ခင်မှုသည်သူတို့ဤအရေးပါအရေးထူးအသားအယိုးတို့ကိုဖောက်ပြီးရိုးတွင်းချင်းစီထိထောက်လျှောက်နှိမ့်မြုပ်သွား၏ထို့ကြောင့်အရှင်ဖျားအကျွန်ုပ်အနူးအညွန့်တောင်းပန်ပါရစေမိဘတို့ဤခွင့်ပြုချက်မရပဲမည်သူကိုမျှတာမဏေဖြစ်စေယဟန်ဖြစ်စေဘယ်တော့မှပြုမပေးပါနှင့်ဗုဒ္ဓသည်သုတ်တော်တနာမင်းကြီးဤတောင်းပန်ချက်ကိုလက်ခံပြီးယဟန်တို့နှင့်နောက်တစ်ကြိမ်တွေ့ဆုံပွဲ၌အောက်ပါအတိုင်းကြီးညာလေ၏မိဘတို့ဤခွင့်ပြုချက်ကိုမရရှိသူမည်သူကိုမျှတာမဏေဝါယဟန်ပြုမပေးရယဟန်တစ်ပါးသည်ထိုကဲ့သို့သောပုဂ္ဂိုလ်ကိုတာမဏေဝါယဟန်ပြုပေးလျင်ဒုက္ခအဘအပြင့်တည်းဤတည်မှားကိုမယုံခြင်းနောက်ရအနေငယ်ကြသောဗုဒ္ဓနှင့်ယဟန်တို့သည်ကပိလဝုတ်ပြည်မှရာဇဂြိုပြည်သို့ထွက်ခွာသွား၏လံခရီးတွင်မလတိုင်းပြည်ရှိဥယျာဉ်ထဲ၌ဗုဒ္ဓသတင်းသုံးနေစဉ်တကြမင်းသားတထောင်တို့သည်သုတ်တော်တနာမင်းကြီးဤတိုက်တွန်းချက်အရတန်ခါပေါင်သို့ဝင်ရောက်ရန်ဗုဒ္ဓထံရောက်လာကြ၏နောက်မကြာမီပင်ဗတ္တိယအနုယုတ်တာအာနန္ဒာပကုကိမီလာဒေဝဒတ္တနှင့်သူတို့ဤစတ္တာသည်ဥပါလိဟုသောတကြမင်းသားကြီးတို့ကထိုသူတို့ထံပူပေါင်းလာခဲ့၏ယဟန်တို့ဤတန်ခါအဖွဲ့အစည်းသည်ယဟန်များတန်ခါပေါင်သို့မဝင်ရောက်မီကမိမိတို့သက်ဆိုင်ခဲ့ကြသည့်အမျိုးဆက်ဝါအဆင့်ချာနာကွာဟချက်များကိုအတိအမှန်မပြုခဲ့ယခုလည်းအတိအမှန်မပြုချေယဟန်တို့သည်ဝါကြီးမှုအရာအချင်းချင်းကိုအယုသည်ပြုရ၏ယဟန်တပါတန်ခါပေါင်၌ရှိပြီးခဲ့သည့်ကာလကြာရှည်မှုဖြင့်ဝါကြီးမှုကိုရေတွက်၏ဤသို့လျှင်ဖျားလောင်းဖြစ်သူယဟန်တပါသည်မိမိထက်တကနှက်မြန်စောပြီးတန်ခါပေါင်သို့ဝင်ရောက်ခဲ့သောမိမိဤကျွန်းထက်ဝါငယ်သူဖြစ်သွား၏ထို့ကြောင့်ဘယင်ဟောင်းဖြစ်သောယဟန်သည်မိမိဤကျွန်းဟောင်းဖြစ်သည့်ယဟန်ကိုယိုတည်ရမည်ဤစည်းကမ်းကြောင့်တကြမင်းသားတို့သည်ဗုဒ္ဓအားဤသို့ပန်ကြားကြ၏အရှင်ဖျားအကျွန်ုပ်တို့တကြနွယ်ဝင်တို့သည်အလွန်မာနကြီး၍ထောင်လွှားကြ၏အရှင်ဖုရားစတ္တာသည်ဥပါလိသည်ကာလကြာမြင့်စွာအကျွန်ုပ်တို့၏ကျွန်းဖြစ်ခဲ့ပါ၏ဥပါလိကိုတန်ခါပေါင်တို့ဥစွာသွတ်သွင်းပေးပါဟုတောင်းခံပါ၏သူကိုတန်ခါပေါင်တို့ဥစွာသွတ်သွင်းပေးလျင်နောက်မှတန်ခါပေါင်တို့သွတ်သွင်းအပ်သောအကျွန်ုပ်တို့ကသူအားအကျွန်ုပ်တို့၏ဝါကြီးသူအဖြစ်ဖြင့်ရှစ်ကိုရကြိုးဆိုရအတိအမှန်ပြုရပါမည်ဤသို့ပြုခြင်းကအကျွန်ုပ်တို့၏မာနနှင့်ထောင်လွှားမှုကိုအေကံချိုးနှိမ်သည်မည်ပါလိမ့်မည်။ဗုဒ္ဓသည်တကြမင်းသားတို့၏တောင်းခံချက်ကိုလက်ခံ၏။နန္ဒမင်းသား၊ရာဟုလမင်းသား၊စတ္တာသည်ဥပါလိနှင့်ဒေဝဒတ်မှတပါးသောမင်းသား၆ဦးတို့သည်နောင်တွင်ယဟန္တာများဖြစ်သွားခဲ့ကြ၏။အခန်း၅ဒုတိယတတိယသရုထဝါများဟန်ဆောင်သူဇံဘုကဗုဒ္ဓလက်ထက်ကရာဇဂြိုပြည်၌ကျွယ်ဝသောမိဘတို့အားထူဆန်းသည့်သားလေးတဦးဖွားမြင်ခဲ့၏သူသည်လမ်းလျှောက်နိုင်သည့်အရွယ်သို့ကြီးပြင်းလာသောမြေကြီးပေါ်၌အိပ်၏သူကရင်ပေါ်၌သူ့ကိုအိပ်ခိုင်း၍မရနိုင်သူသည်မိမိ၏မစင်ကိုစား၏သူအားတင့်လျော်သည့်အစာကိုစားရန်ဆွဲဆောင်၍မရနိုင်
မိဘနှင့်ဆွေမျိုးများကသူသည်အချိန်တန်လျင်ပိုကောင်းစွာပြုမူလိမ့်မည်ဟုထင်ခဲ့ကြ၏တို့ရာတွင်သူကြီးပြင်းလာသည့်အခါသူအမှုအရာပြောင်းလဲမှုတစုံတရာကိုသူတို့မတွေ့မြင်ရ၍အလွန်အလွန်စိတ်ပျက်သွားကြ၏သူအားအဝတ်များဝတ်ရန်သူတို့ကအစွမ်းကုန်လက်ကျင့်တင်ကြပေးတော်ညာလေသူအဝတ်မဝတ်ပဲနေတာကပိုဆိုး၏ထို့ကြောင့်မိဘတို့သည်သူကိုအာစီဝကအဝတ်မဝတ်ယဟန်များထံသို့သူတို့၏ယဟန်ပေါင်းသို့သွတ်သွေးပေးရန်ခေါ်သွားခဲ့ကြ၏သူတို့သည်ဗုဒ္ဓဘာသာဝင်ယဟန်တန်ကအဖွဲ့နှင့်ဆန့်ကျင်ဘက်ယဟန်များဖြစ်ကြ၏ယဟန်ပြုပေရ၌ပထမအဆင့်အနေဖြင့်အာဇီဝကယဟန်တို့သည်ဇံဘူးကကိုပခုံးလောက်နှင့်တွင်တွင်ထဲသို့ချထား၏သူတို့သည်ထိုတွင်ထဲ၌သူ့အားသူ့လက်ပင်၏ဘေးနှစ်ဖက်ပေါ်မှနီးကပ်စွာမြင်းပြိုင်ပြေးထားသည့်ပြင်ချက်နှစ်ခုအကြား၌ထား၏ဤနည်းဖြင့်သူ့ကိုမလှုပ်နိုင်အောင်ထားပြီးနောက်ယဟန်တို့သည်သူ့ရှေ့နှင့်သူ့နောက်မှရှိပြင်ချက်ပေါ်၌ထိုင်ကာကိရိယာငယ်တစ်ခုဖြင့်သူ့စပင်များကိုဆွဲနှုတ်ကြ၏ယဟန်ပြုပွဲပြီးသောမိဘတို့သည်နောက်နေ့မှမိမိတို့၏အိမ်၌စွန်းကိုခံယူရင်းယဟန်တို့အားဖိတ်ကြားခဲ့ကြ၏နောက်နေ့မှယဟန်တို့သည်စွန်းအတွက်သူမိဘအိမ်သို့သူတို့နှင့်အတူလိုက်ပါရင်သူအားဆွဲဆောင်မရနိုင်သောကြောင့်သူကိုထားရစ်ခဲ့ရ၏သူသည်တယောက်တည်းရှိလေသောကုထီသို့သွား၍မစင်ကိုအားရအောင်မြို့ချလေ၏ယဟန်တို့သည်ဤအချက်ကိုမသိသောကြောင့်သူအတွက်သူမိဘများအိမ်မှစွန်းကိုယူလာခဲ့၏သူသည်စွန်းကိုမထိသောယဟန်တို့ကသူ့အားအဘဲကြောင့်ထိုစွန်းကိုစားရင်ညင်းပယ်နေကြောင်းမေးကြ၏သူအစာစားပြီးပြီဟုသူကပြန်ပြော၏သူတို့ကအစာကိုဘယ်ကရသနည်းဟုမေးသောသူကထိုကြောင်းထဲ၌အစာကိုရခဲ့၏ဟုဆို၏ယဟန်တို့သည်မြို့ထဲ၌စွန်းခံမှုအတွက်သူတို့နှင့်အတူသူ့ကိုလိုက်လာခိုင်းလို့လည်းမရသူတို့ခံယူခဲ့သည့်စွန်းကိုသူ့အားစားခိုင်း၍လည်းမရသောသူတို့ဤတန်တရားများသည့်ရက်အတန်ကြာလျင်တိုးပွားလာ၏ထို့ကြောင့်သူတို့သည်အကြောင်းကိစ္စဘယ်သို့ရှိသည်ကိုသိရှိရန်ယဟန်တစ်ပါးနှစ်ပါးကိုတိတ်တဆိတ်ထားရစ်ခဲ့၏ဤယဟန်တို့သည်သူ့အားမစင်စားနေလျက်သာမိသွားလိမ့်၏ထို့ကြောင့်သူကိုကြောင်းမှနှင်ထုတ်လိုက်၏ကံအားလျော်စွာဇံဘူးကသည်တနေရာသို့ရောက်သွား၏ထိုနေရာ၌ကြောက်ဆောင်ကြီးတစ်ခုရှိ၏ထိုဒေသ၌နေထိုင်သည့်လူတို့သည်ထိုကြောက်ဆောင်ကြီး၏နောက်ကွယ်၌အကအကွယ်ကိုယူလျက်ထိုနေရာ၌နေစဉ်ကြင်ကြီးကျင်ငယ်စွန့်ကြ၏သူသည်သူတဦးတည်းရှိသည့်ညအခါမျိုး၌ထိုမစင်ကိုစားသုံးလိမ့်မည်နေအခါ၌လူတို့ကြင်ကြီးကျင်ငယ်စွန့်ပေါ်လာကြသောသူသည်ခြေတစ်ဖက်ကိုတခြားခြေတန်း၏ဒူးပေါ်၌တင်လျက်မိမိကိုယ်ကိုထောင်မှထားရင်လက်တစ်ဖက်ကိုကြောက်ဆောင်ပေါ်၌တင်ထားကရက်နေလိမ့်မည်သူသည်ပါဇက်ကိုတဝက်ဖွင့်ထားပြီးဥကောင်းကိုအနှင်းငယ်အပေါ်မြောက်ထား၏ယိုအသူတို့ကသူ့ကိုချီးကပ်ပြီးထိုအမှုရာဖြင့်သူမတည့်ရနေခြင်း၏အကြောင်းကိုမေးသောသူကဤသို့ကြွားဝါစွာပြန်ပြောလိမ့်မည်ငါသည်လေကိုသာစား၏လေကငါစားသည့်တစ်ခုတည်းသောအစာသည်ငါသည်ဘာသာရေးအရာအလွန်ပြင်းထန်သည့်တပအကျင့်မျိုးကိုကျင့်သုံးနေသည့်ပုဂ္ဂိုလ်ဖြစ်၏ထိုအကျင့်ကြောင့်ကဘာမြေကြီးသည်ငါချေနှစ်ဖက်စလုံးဖြင့်သူ့အပေါ်ရက်လိုက်လျင်တုန်လှုပ်သွားမည်ထိုကြောင့်မြေကြီးကိုတုန်လှုပ်ခြင်းမှကင်းစည်ရန်အလို့ငါငါသည်မထိုင်မအိပ်ခြင်းဖြစ်၏သူဤဟန်ဆောင်မှုသည်လူတချို့ကိုလှည့်ပြားနိုင်သဖြင့်မကြမီပင်အတော်များသည့်နောက်လိုက်တစုကိုရရှိလေ၏လတိုင်းလတိုင်းမှာသူကိုပူဇော်သည့်ပွဲတစ်ခုရှိလိမ့်မည်နောက်လိုက်တို့သည်မိမိတို့စီရင်ထားသည့်အကောင်းဆုံးအစာကိုထိုပွဲသို့ယူလာလိမ့်မည်အေါ်လာအောင်ရှာပါသည့်ဘာသာရေးအကျင့်မျိုးရှိသည့်ထိုဘာသာရေးခေါင်းဆောင်ကမိမိတို့စားပွဲကိုတုံးဆောင်လျင်မိမိတို့ကုသိုလ်များစွာကိုရမည်ဟုယုံကြည်ကြ၏ထို့ကြောင့်သူတို့ကအတင်းတိုက်တွန်းသောအခါသူသည်မိမိ၏နောက်လိုက်များကိုကျေနပ်စီရင်အလို့ငါမျက်ဖြာငယ်တစ်ခုကိုဖျက်ဆီးပြီးထိုမျက်များဖြင့်စားပွဲခွက်တိုင်းကိုထိ၍ရက်၏ဤသို့အားဖြင့်55နှစ်ခန့်တိုင်အောင်ဇံဘူးကသည်မစင်ကိုစားမိမိစပင်များကိုဆွဲနှုတ်မြေကြီးပေါ်၌အိတ်ကအဝတ်မဝတ်ပဲဆက်လက်နေထိုင်လေ၏တနေ့တစ်နေ့ဗုဒ္ဓသည်ရာဇဂိုပြီးဝေလူဝန်ကျောင်း၌ဒုတိယဝါသတင်းသုံးနေစဉ်ဇံဘူးကဤပုံရိပ်သည်မိမိ၏တပ်ပိညူတာညံတော်၌ထင်လာခဲ့၏ဗုဒ္ဓသည်သူ၏အတိတ်ဘဝကိုပြန်အောင်မေ့ကြည့်သောအောက်ပါအတိုင်းတွေ့ရှိရ၏သူသည်ကတ္တပဗုဒ္ဓလက်ထက်ကယဟန်တပါဖြစ်ခဲ့၏ရွာမှတကားတဦးကအကြောင်းကိုဆောက်၍သူ့အားလှူဒန်း၏ထိုတကား၏အိမ်၌စွန်းစားရင်သူ့အတွက်အမြဲဖိတ်ထားခြင်းရှိ၏တနေ့တစ်နေ့တကားအိမ်၌သူရှိနေစဉ်ယဟန်နာတပါသည်ထိုရွာသို့ရောက်လာ၏
ထိုယဟန်နာပြုမူနေထိုင်သည့်တင့်တယ်မှုအင်ဂျရီသိခါသည်တကာအားအလွန်နှစ်ထောင်အားရဖြစ်စေသောကြောင့်တကာကထိုယဟန်တာအားမိမိ၏အိမ်၌ဆွန့်ခန့်ယူရန်ဖိတ်ကြား၏ဆွန့်စားပြီးသောတကာသည်ယဟန်တာ၏သင်္ကန်းများကိုအလွန်အလွန်ဟောင်းနှွမ်းနေသည်ကိုတွေ့ရှိရသဖြင့်ဆေးဆိုးပြီးသင်္ကန်းအဖြစ်အသုံးပြုဖို့အဝတ်ထည်ကောင်းတစ်ခုကိုမထေအားလှူဒန်းလိုက်၏ထိုနောက်တကာသည်ယဟန်တာအားကာလအတန်ကြာအောင်ကျောင်း၌မိမိ၏ယဟန်နှင့်အတူနေရန်ဖိတ်ကြား၏ယဟန်နှဖာတို့အိမ်ကထွက်ခွာမည်ပြုသောတကာကယဟန်တာအတွက်ဂရင်တစ်ခုနှင့်ရှည်နေသည့်သူ့မုတ်စိတ်ကိုရိတ်ရန်စက်တာတဲ့တူကိုများမကြာမီခေါ်ယူလာမည်ဟုကတိပြု၏ပထမယဟန်သည်မိမိတကာထံမှထိုကဲ့သို့ယူသေးစွာပြုမှုဆက်ဆံမှုမျိုးကိုဘယ်တုန်းကမှမရရှိခဲ့စဖူးထို့ကြောင့်မဉ္ဇဉ်တစ်ခုမှမရသေးသည့်တန်မှန်ယဟန်ဖြစ်သောကြောင့်ယဟန်တာအား၏အထူးပြုမှုဆက်ဆံမှုမျိုးကတဘာဝအဖြစ်သူ့တဒံ၌မနာလိုမှုကိုနှိုးဆွပေးခဲ့၏တကားသည်ဂတိပေးခဲ့သည့်အတိုင်းမကြမီပင်ကတိနှင့်စက်တာသည်ကိုယူကာရောက်လာ၏သူသည်ပြန်ထွက်မသွားမီနောက်တနေ့၌မိမိအိမ်မှဆုံးကိုခံယူရင်းယဟန်တာအားဖိတ်ကြားခဲ့၏တကားသည်ထွက်ခွာသွားသောကျောင်းနေယဟန်သည်တိုးပွားနေသည့်မိမိ၏မခံမရက်နိုင်ဖြစ်မှုကိုမထိန်းနိုင်သောကြောင့်ယဟန်တာ၏အခန်းထဲသို့ပြေးဝင်သွားပြီးယဟန်တာအားအောက်ပါအတိုင်းစော်ကားစကားပြောဆိုလေ၏သင်သည်တကားအိမ်၌ဆုံးကိုစားခြင်းထက်မစင်ကိုစားသင့်၏သင်ဦးခေါင်းပေါ်ရှိစပင်ကိုသင်တုံးသားဖြင့်ရိတ်ခြင်းထက်ဆွဲနှုတ်သင့်၏သင်သည်ဖန်ရည်ဆိုးသင်ငန်းကိုဝတ်ခြင်းထက်အဝတ်မဝတ်ပဲနေသင့်၏သင်သည်ဂရင်ပေါ်၌အိတ်ချင်းထက်မြေကြီးပေါ်၌အိတ်သင့်၏ထိုယဟန်သည်နောက်တနေ့နနက်အစောကြီးတကားအိမ်သို့တဘာဒီထွက်သွားပြီးထိုတခြားယဟန်သည်ကျောင်းထဲ၌အိတ်နေတုံးရှိ၏ဟုတကားအားမဟုတ်မမှန်ညီးတွားပြောဆို၏ဆွန်းကိစ္စပြီးသောတကားသည်ဆွန်းကိုတပိတ်ထဲထည့်၍ထိုဆွန်းကိုအခြားယဟန်ထံကျေးဇူးပြုယူသွားပါယင်ပန်ကြား၏ထိုဆွန်းကောင်းသည်အခြားယဟန်အားကျောင်း၌အကြာကြီးနေအောင်ဆွဲဆောင်နိုင်၏ဟုဆိုရွံ့သောကြောင့်ထိုယဟန်သည်သူ့ကျောင်းသို့မရောက်မီမှထိုဆွန်းကိုတွန်ပစ်၏ယဟန်တာသည်ထိုယဟန်၏စိတ်ထဲ၌ဘာဖြစ်နေသည်ကိုသိ၏ထိုကြောင့်သူသည်ကျောင်း၏ယဟန်တကားအိမ်သို့ထွက်တော်သွားခြင်းကျောင်းမှထွက်သွားလေ၏ကျောင်း၏ယဟန်သည်အမှန်စင်စစ်ကုသိုလ်ကောင်းမှုကံကိုစီးပူးခဲ့၏တို့ရာတွင်ယဟန်တာအားစော်ကားခြင်းဖြင့်သူစီးပူးခဲ့သည့်အကုသိုလ်မကောင်းမှုကံကသူ၏ကုသိုလ်ကံထက်ပိုကြီးလေ၏ထိုကြောင့်သူသည်တည်လွန်သောငရဲ၌ဖြစ်၍သူအကုသိုလ်ကံ၏အဓိကအပိုင်းစုအလုံးမခံမရက်နိုင်သည့်ငရဲဘဝအတွင်ဖြစ်အပြည့်အဝအကျိုးပေးပြီးသည့်အထိငရဲ၌နေခဲ့ရ၏သူကုသိုလ်ကံအကျိုးပေးဖို့အချိန်ရောက်လာသောအခါသူသည်ဇံဘူးကအဖြစ်ဖြင့်ဖွားမြင်ခဲ့၏သို့ဖြစ်တော်မှပင်သူသည်ယဟန်နာဖြစ်ဖို့ပါရမီကမရင်ကျက်သေးမီမှသူအကုသိုလ်ကံ၏အကျဉ်းကျန်သည့်55နှစ်တိုင်ဆက်ဆုပ်ဖွယ်ဘဝဖြစ်အကျိုးပေးခဲ့၏သူ၏အတိတ်ဘဝကိုပြန်အောင်မေ့ပြီးသောဗုဒ္ဓသည်သူ့အပေါ်၌ရှုစင်ခြင်းကြည်ရာသူအကုသိုလ်ကံ၏ဆွမ်းအားသည်ကုန်ခန်းတော်မည်ဟုသိမြင်၏ယဟန်အဖြစ်ဖြင့်သူစီးပူးခဲ့သည့်ကုသိုလ်ကံသည်မိမိ၏တရားတော်ကိုကြားနာပြီးနောက်မက်လေးပါနှင့်ကြီးမားသည့်တကူအဋ္ဌိများကိုသူအားရရှိစေနိုင်လိမ့်မည်ဟု၍လည်းဗုဒ္ဓတွေ့မြင်လေ၏ထိုကြောင့်ဗုဒ္ဓသည်ဇံဘူးကထံကြွသွား၏ဇံဘူးကသည်အခြားသူတို့ကိုလှည့်ပတ်လေရှိသည့်အတိုင်းဗုဒ္ဓကိုလည်းလှည့်ပတ်နိုင်လိမ့်မည်ဟုထင်ခဲ့၏ထိုကြောင့်သူသည်မိမိ၏ပြင်းထန်သည့်ဘာသာရေးအကျင့်များကြီးမားသည့်တကူအဋ္ဌိများနှင့်ပတ်သက်၍စတင်ဝါကြွားပြောဆို၏ဗုဒ္ဓသည်သူပြောတာကိုသီးခံပြီးနားထောင်၏သူပြောပြီးသောဗုဒ္ဓကမဟုတ်မမှန်သင်ပြောဆိုနေ၏ဟုသူအားပြောကြား၏ထိုနောက်ဗုဒ္ဓသည်ကလေးဘဝမှစ၍သူကျင့်သုံးလာခဲ့သည့်ဆက်ဆုပ်ဖွယ်အကျင့်ကိုပြန်ပြောပြပြီးရှေးဘဝများ၌သူစီးပူးခဲ့သောအလွန်ကြီးလေသည့်အကုသိုလ်ကံကြောင့်ထိုကဲ့သို့ပြုခဲ့ရ၏ဟုလည်းထက်လောင်းမိတ်ကြခဲ့၏ဇံဘူးကဤပန်ကြားချက်အရာဗုဒ္ဓသည်မိခဲ့သို့သူအကုသိုလ်ကံစီးပူးခဲ့ပုံကိုပြောပြလေ၏ဇံဘူးကသည်ဗုဒ္ဓပြောစကားကိုနားထောင်နေစဉ်သူသည်ရှက်စိတ်ကြီးစွာဖြင့်လွှမ်းမိုးအပ်သောကြောင့်မိမိ၏အတွင်းအင်္ဂါများကိုဖုံးရန်ရုတ်တရက်ထိုင်ချ၏ဗုဒ္ဓသည်ရေချိုးစဉ်အတွင်မိမိအသုံးပြုသည့်သင်္ကန်းဟောင်းကိုသူ့အားပစ်ပေးလိုက်၏သူသည်ထိုသင်္ကန်းဟောင်းကိုအမြန်ကောက်ယူပြီးမိမိ၏ခါပိုင်ကိုရစ်ပတ်လေ၏သူအတိတ်ဘဝအကြောင်းကိုပြန်ပြောပြီးနောက်ဗုဒ္ဓကသူ့အားအရိယသစ္စာ၄ပါးအကြောင်းတရားတော်ကိုဟောကြားလျာတ
တရားမဆုံးမီမှာပင်ဇံဖုကတိမဉဏ်လေးပါးကိုရယူယဟန္တာဖြစ်သွားလိမ့်ဤသူသည်ကြီးမားသည့်တကူအဋ္ဌိများကိုလည်းရဤထိုနေ့သည်ဇံဖုကအားလစဉ်ဂုံပြုပွဲများကျင်းပဖို့နေ့ဖြစ်သောကြောင့်သူနောက်လိုက်များသည်ထုံးစံအတိုင်းဆိုးအမျိုးမျိုးယူလာကရောက်လာကြ၏သူတို့ကမိမိ၏ခေါင်းဆောင်အားအယုသေးပေးရန်ဗုဒ္ဓရောက်လာခဲ့၏ဟုထင်ကြ၏ဗုဒ္ဓသည်ဤအချက်ကိုသိ၍သူတို့အားမိမိတရားကိုလက်ခံဖို့အတွက်တင့်လျော်သည့်စိတ်သဘောထားရှိရန်ပြင်ဆင်စေရန်အလို့ငှာဤအထင်မှားမှုကိုပယ်ဖျက်လို၏အရှင်ဇံမှုကကလည်းမိမိဤနောက်လိုက်များကိုထိုလမ်းမှမှလွှဲဖဲ့လို၏ထိုကြောင့်ဗုဒ္ဓဤအမိတ်အရာသူသည်ကောင်းကင်သို့အလွန်မြင့်စွာတက်ပြီးဆင်းလာသည့်အခါမိမိဤနှဖူးဖြင့်ဗုဒ္ဓဤခြေတော်များကိုထိ၏သူသည်ကောင်းရင်သို့ပြန်တက်သည့်အကျိန်တိုင်း၌ယခင်ပြန်တက်မှုထက်ပိုမိုမြင့်အောင်တက်က6ကျိန်တိုင်းဤပြန်တက်ခြင်းကိုပြု၏သူဤနောက်လိုက်တို့သည်တင့်လျော်သည့်စိတ်သဘောထားရှိပြီးနောက်ဗုဒ္ဓကဂါထာတစ်ခုကိုရွတ်ဆိုတော်မူလေ၏ပြင်းထန်သည့်တပအကျင့်များကိုကြင်ကြံရင်အဋိဌံပြုရည်မှန်းချက်ရှိသူသည်မြက်ဖြားကလေးကဆောင်ယူနိုင်လောက်သည့်စွန်းကိုနှစ်များစွာတိုင်တလတစ်ကျိန်သာစားသုံး၏တို့ရာတွင်သူသည်မိမိအားအရိယသစ္စာလေးပါးကိုသိမြင်မှုသို့ဆောင်ကျင်းပေးမည်လမ်းမှန်ပေါ်သို့မရောက်ရှိလျှင်အရိယသစ္စာလေးပါးကိုသိပြီးသောအရိယပုဂ္ဂိုလ်၏အစိတ်256စိတ်ကတစိတ်ကိုမျှမလိုက်ချေမိမိ၏စိတ်အလိုထိမ့်ချုပ်မှုတစ်ခုတည်းသည်မလုံလောက်ဟုသောအချက်၏အရေးပါမှုကိုဗုဒ္ဓကအလေးထား၏မိမိ၏စိတ်အလိုထိမ့်ချုပ်မှုကိုကြင်ကြံသောပုဂ္ဂိုလ်သည်လည်းအင်္ဂါ၈ပါးရှိမက္ကင်လန်ဖြစ်သည့်လမ်းမှန်ပေါ်၌ရောက်ရှိရမည်ထိုတရားတို့ကလေးသည်ပရိသတ်အားတရားမျက်စိဖွင့်ပေးသူအဖြစ်ကျေးဇူးပြုပြီးထိုသူတို့အားများစွာအကျိုးရှိစေခဲ့၏ဝေတာလီပြည်၌မိုးခေါင်အစာရှာကဲ့ယောဂပေးဆက်ရောက်ခြင်းတခါတုန်းကဝေတာလီဒေသ၌ပြင်းထန်သောမိုးခေါင်မှုဖြစ်ခဲ့၏မိုးခေါင်မှုကြောင့်ကောက်ပင်များမဖြစ်ထွန်းခဲ့ချေကောက်ပင်များမဖြစ်ထွန်းမှုနောက်အငတ်ပေကြီးလိုက်ဖြစ်၏လူတို့သည်များစွာတည်ခဲ့၏တည်နှုံးသည်အလွန်မြင့်မားသောကြောင့်အလောင်းများကိုကောင်းစွာဂရုမစိုက်နိုင်ခဲ့ချေအလွန်စိတ်ချောက်ချားဝဲအခြေအနေကြောင့်ကဲ့ယောဂသည်ဝေတာလီပြည်၌ဖြစ်ပေါ်ခဲ့၏မြို့သားတို့သည်ဤထိတ်လန့်ဝဲအခြေအနေကိုဆွေးနွေးရန်အရေးပေါ်အစည်းအဝေးကိုခေါ်ခဲ့၏လူများစွာတို့ကဤအခြေအနေကိုအုပ်ချုပ်သူမင်းကြီးကျူးလွန်သည့်မကောင်းမှုတို့ကဖြစ်ပေါ်စေခဲ့၏ဟုထောက်ပြခဲ့ကြ၏ထို့ကြောင့်အစည်းအဝေး၏သဘောထားကိုမင်းကြီးအားပြောပြရင်းတာဝန်ကိုကိုယ်စလဲအဖွဲ့အားလွှဲအပ်၏မင်းကြီးသည်မိမိ၏မကောင်းမှုများတစုံတရာရှိသလားဟုသည်ကိုစုံစမ်းရန်စုံစမ်းရေးကော်မရှင်ကိုခန့်အပ်ခဲ့၏စုံစမ်းရေးကော်မရှင်သည်မကောင်းမှုတစုံတရာကိုမတွေ့ရှိခဲ့ချေထိုကော်မရှင်က၎င်း၏အစီရင်ခံစာကိုနောက်အစီအဝေးသို့တင်သွင်းသည့်အခါအစီအဝေးကဗုဒ္ဓကိုဖိတ်ကြားရင်းဆုံးဖြတ်ခဲ့၏ဗုဒ္ဓသည်ဆုံးဖြတ်ချက်ကိုလက်ခံသောအခါယတနာတုတ်ကိုမိမိရွတ်ဆိုပြီးနောက်ဝေတာလီသည်မိုးခေါင်အစာရှာကဲ့ယောဂပီးတို့မှလွတ်မြောက်လိမ့်မည်ဟု၎င်းလူများစွာတို့သည်မျက်ညံတစ်ပါးပါကိုရရှိမည်ဟု၎င်းကြိုတင်သိမြင်ခဲ့၏သူသည်သူတို့၏ဖိတ်ကြားချက်ကိုလက်ခံပြီးယဟန်900ခြံရန်သောဝေတာလီတို့ကြွလေ၏။ရာဇဂျိုပြည့်ရှင်နေပြည်သားတို့သည်ရာဇဂျိုမှဂင်းကမြစ်ကန်ထီလန်းကိုပြင်၍ယင်းလန်းကိုပန်းမျိုးစုံဖြင့်ဖုံးလွှမ်းကြ၏။ခရီးတစ်လျှောက်တွင်မင်းကြီးသည်ဗုဒ္ဓအားထီးပြူနှစ်လက်ဖြင့်၎င်းယဟန်900ကိုထီးပြူတစ်လက်စီဖြင့်၎င်းမိုးပေးစေခဲ့၏။ကင်းကမြက်ကန်၌ဗုဒ္ဓနှင့်ယဟန်များကိုလှေများဖြင့်ဝေတာလီစိတ်ကံသို့တည်ဆောင်ပေးခဲ့၏လှေများထွက်လာနေသည့်အခါဗိမိတာယမင်းကြီးသည်မိမိလယ်ပင်သို့ရေထီရောက်သည့်အထိကင်းကမြက်ထဲသို့ဆင်းပြီးမိမိ၏နှဖူးပေါ်၌လက်အုပ်တင်ချီကဗုဒ္ဓအားဤသို့ယူသည်စွာလျှောက်လေ၏အရှင်ဖျားဝေတာလီမှဗုဒ္ဓပြန်ကြွလာသည့်အထိကင်းကမြက်ကန်အပေါ်၌အကျဉ်ထုံဆောက်ဆိုင်နေပါမည်ဗုဒ္ဓသည်ဝေတာလီမြေပေါ်၌မိမိ၏ခြေတစ်ဖက်ကိုခြားခြားချင်းပြင်းထန်သည့်မိုးကြီးသွန်းချလေ၏မဆောက်ရှောက်ပဲပြစ်ထားကြသည့်ရုပ်ပြက်အလောင်းများကိုမြို့တော်မှဂင်းကမြစ်ထဲသို့တည်ပို့လေ၏တမြို့လုံးဆေးကြောတုတ်တင်ပြီးဖြစ်သွား၏ဗုဒ္ဓနှင့်ယဟန်900တို့သည်ဂင်းကမြစ်ကံမှတဖန်ဝေတာလီမြို့တော်သို့ခြေလျင်ကျွလေ၏ဝေတာလီမင်းသားတို့သည်ဗုဒ္ဓအားကျူဆူပွဲကိုမိမိတို့၏ဥလိုက်တယ်လိုက်လေးစားမှုခန္ဓာမှုအေးစိတ်တည်ငြိမ်မှုတို့ဖြင့်အကောင်းဆုံးပူးတွဲလှုပ်ဆောင်ရန်အစွမ်းကုန်အားထုတ်ကြ၏
ဝေတာလီမြို့တော်တကားသို့ရောက်သောဗုဒ္ဓသည်အရှင်အာနန္ဒာအားယတနာတုတ်ကိုသင်ယူရန်ပြောကြားပြီးနောက်ထိုတုတ်ကိုရွတ်ဆို၏ဗုဒ္ဓသည်ဝေတာလီ၌မိမိတည်င်းသုံးနေစဉ်အတွင်းနေထိုင်မည်စီဝေခမ်းမသို့မထွက်ခွာမီအရှင်အာနန္ဒာအားမြို့တော်ကိုကာယံထားသည့်တတိုင်းသုံးခုကိုလှည့်ပတ်၍ယတနာတုတ်ကိုအထက်ထက်ရွတ်ဆိုသွားရန်ညွှန်ကြား၏မကျမ်းမာသူတို့သည်အံ့ဩပွေရာကျမ်းမာလာပြီးစီတန်လှဲ့လေသည့်လူတန်းကြီးကိုတိုး၍ကြီးမားလာစေ၏အရှင်အာနန္ဒာဥဆောင်သောစီတန်လှဲ့လေသည့်လူတန်းကြီးသည်နောက်တနေ့နှစ်နှစ်ရင်းဤလမ်းကြောင်းပြည့်စုံသောအခါဗုဒ္ဓအားပူဇော်ရန်အစီဝေခမ်းမစီသို့ခြိတက်သွား၏ဗုဒ္ဓသည်ယတနာတုတ်ကိုထက်၍ရွတ်ဆို၏ဗုဒ္ဓသည်ထိုတုတ်ကို9ရက်တိုင်ထက်ကာရွတ်ဆိုတော်မူခဲ့၏ထိုတုတ်၏အဓိကအကြောင်းအရာကသစ္စာစကားဆိုပြီးနောက်တရဝတို့ဤကိုကျမ်းမာမှုစိတ်ချမ်းသာမှုအတွက်ဆုတောင်းခြင်းဖြစ်၏အောက်ပါတို့ကနမူနာအချို့ဖြစ်၏၁ဗုဒ္ဓမှာတပ်ပေညူတာဉာဏ်တော်ရှိ၏သူသည်နိဗ္ဗာန်သို့ရောက်ကြောင်းလမ်းကိုတွေ့ရှိခဲ့၏သူသည်တရဝတို့ကိုဒုက္ခမှလွတ်မြောက်စေဖို့အတွက်မိမိ၏တရားများကိုလှည့်လည်ဟောကြားခဲ့၏သူသည်တရဝတို့၏အကျိုးစီးပွားအတွက်မြတ်သောအာထုံမှုတို့ကိုပြုခဲ့၏သူသည်တရဝတို့အားမတ်ဖို့နိဗ္ဗာန်ကိုရရန်ကုညီမိတရားတော်များကိုဟောကြားခဲ့၏ထို့ကြောင့်ဗုဒ္ဓကိုခေါ်ဆိုသောယတနာသည်လောကီယတနာဟုသမျှထက်ပို၍မြတ်၏ဤတစ္ဆာစကားကိုဆိုရခြင်းကြောင့်တရဝအာလုံးတို့စိတ်ချမ်းသာမှုကိုကျမ်းမာမှုကိုရကြပါစေ2ဗုဒ္ဓသည်ကိလေသာအာလုံးမှလုံးဝကင်းရှင်းသည့်အရဟတမဂ်ဉာဏ်ကိုအဖော်ပြုသည့်တမာတိစိတ်တည်ကြည်မှုကိုချီးမွမ်း၏ထိုတမာတိအကျိုးသည်ချက်ချင်းဖြစ်ပေါ်၏ဟုဗုဒ္ဓကဟောကြား၏တမာတိနှင့်၎င်း၏အကျိုးတရားအကြား၌ကြာကာလမရှိအရဟတမတ်တို့ကအဖို့ပြုသည့်တမာတိနှင့်တူညီသောတမာတိမျိုးမရှိထို့ကြောင့်အရဟတမတ်တမာတိကိုခေါ်ဆိုသောယတနာသည်လောကီယတနာအလုံးထက်ပို၍မြတ်၏ဤသစ္စာစကားကိုဆိုရခြင်းကြောင့်တရဝအလုံးတို့စိတ်ချမ်းသာမှုကိုကျမ်းမာမှုကိုရကြပါစေ3. ယောဂီသည်ပထမမတ်သောတာပတ္တိမတ်ကိုရရချင်းဤကိလေသာ၃ပါးတို့ကိုလုံးဝပယ်တတ်ပြီးဖြစ်၏။ကာချီမိမိအားအတ္တဝါဝိညာဉ်၌ယုံကြည်မှုရှိစေသည့်ပထမကိလေသာခကွေဗုဒ္ဓဓမ္မတန်ခါနှင့်ပတ်သက်၍မိမိအားယုံမှမှုရှိစေသည့်ဒုတိယကိလေသာကငယ်တစုံတဦးအားဒုက္ခဤအဆုံးသို့ပို့ဆောင်နိုင်သည့်အင်္ဂါ၈ပါးရှိမဂ်ကင်လမ်းမှတစ်ပါးအခြားလမ်းများရှိ၏ဟုမိမိအာယုံကြည်စေသည့်တတရားကိလေသာပထမမတ်ရပြီသောပုဂ္ဂိုလ်ကိုသောတာပန်ဟုခေါ်၏သောတာပန်သည်မိမိ၌ကိလေသာတချို့ရှိနေသေးသောမှပင်ငရဲတရိစ္ဆန်ပိတ်တာအတုရကဲဟုသောအပေလေးပုံတစ်ပုံပုံ၌ဘယ်တော့မှပြန်ဖြစ်မည်မဟုတ်သူသည်ဖခင်ကိုတတ်ခြင်းမိခင်ကိုတတ်ခြင်းယဟန္တာကိုတတ်ခြင်းတန်ခါအတွင်တင်းခွဲခြင်းဗုဒ္ဓအားဒဏ်ရာရစေခြင်းဗုဒ္ဓဘာသာမဟုတ်သည့်ဘာသာရေးခေါင်းဆောင်ဤတပည့်ဖြစ်သွားခြင်းဟုသောအပြစ်မျိုးကိုဘယ်တော့မှကျူးလွန်မည်မဟုတ်ထို့ကြောင့်သောတာပန်ကိုခေါ်ဆိုသည့်ယတနာသည်လောကီယတနာအလုံးထက်ပို၍မြတ်၏ဤသစ္စာစကားကိုဆိုရခြင်းကြောင့်တရားအလုံးတို့စိတ်ချမ်းသာမှုကိုကျမ်းမာမှုကိုရကြပါစေဗုဒ္ဓသည်ဝေတာလီ၌25ရက်ခန့်နေပြီးရာဇဂြိုဟ်သို့ပြန်ကြွခဲ့၏လေတို့သည်ကန္နာပေသို့မရောက်လာမီဗိမိတာယာမင်းကြီးသည်နောက်တစ်ချိန်မိမိလေပင်ကိုရေထိသည့်တိုင်ဂင်းကမြစ်ထဲဆင်းသွားပြီးမိမိနှစ်ဖူးပေါ်၌လက်အုပ်တင်ကယူသေးစွာဖြင့်ဗုဒ္ဓကိုကျူဆူခဲ့၏တာလွန်သည့်ငွေကြေးအင်အားနှင့်ပြည့်စုံသောဗိမိတာယာမင်းကြီးသည်ဂင်းကမြစ်ကမ်းမှရာဇဂြိုဟ်အထိခန္ဓာသည့်ကျူဆူပွဲကြီးကိုဝေတာလီမင်းသားတို့ကဗုဒ္ဓအားပြုပေးခဲ့သည့်တိလျောသောမင်းကျို့စုပွဲထက်တာလွန်အောင်ကိုတိုင်ပင်စီစဉ်လေ၏ဝေလူဝန်ကျောင်းတွင်တရားဟောခမ်းမ၌တညနေမှယဟန်းတို့သည်ဝေတာလီအသွာပြန်ခရီးအတွင်း၌ဗုဒ္ဓအားအံ့ဩဝေရာပြုစုပေးမှုအကြောင်းကိုဆွေးနွေးနေကြ၏ဗုဒ္ဓသည်ယဟန်းတို့ဘာဆွေးနွေးနေကြသည်သိရှိသောအခါခရီးတစ်လျှောက်လုံးငါအားကြီးမားသည့်ပူဇော်မှုပြုခြင်းကိုငါ၏ဣဋ္ဌိများကဖြစ်စေခဲ့သည်မဟုတ်နတ်ပြမာတို့ဤတကူအဋ္ဌိများကလည်းဖြစ်စေခဲ့သည်မဟုတ်စင်စစ်ရင်သည်ငါဤရှိဘဝတစ်ခုကငါပြုခဲ့သည့်ကုသိုလ်ကံအနည်းငယ်ဤအကျိုးပေးမှုဖြစ်၏ယဟန်တို့တောင်းပန်ချက်အရာဗုဒ္ဓသည်ထိုကုသိုလ်ကံသူစီးပုခဲ့ပုံကိုပြန်ပြောပြလေ၏အောက်ပါကအချင်းချုပ်ဖြစ်၏တခါတုန်းကတင်ခမြည်သောပုံနာတူရှိခဲ့၏
သူတီမာသည်သူသားဖြစ်၏တနေ့တနိုင်သူတီမာသည်ဘာယနတိရှိဆရာကြီးထံ၌ပညာသင်ရန်မိမိ၏ဖခင်ကိုစွန့်ခွာခဲ့၏သူသည်အလွန်မြင့်မြတ်သည့်ပါရမီရှင်လူငယ်တဦးဖြစ်သောကြောင့်တင်ယူပွဲအလုံးစုံကိုအချိန်တိုအတွင်း၌တင်ယူပြီးစီးခဲ့၏သူသည်နောက်တဆင့်လေ့လာဖို့အတွက်အနီးရှိတောထဲ၌သတင်းသုံးနေသည့်ပြည့်စေကဗုဒ္ဓများထံသွားခဲ့၏ထိုနေရာ၌သူယဟန်ပြုခဲ့၏သူသည်ပြည့်စေကဗုဒ္ဓဖြစ်ဖို့အတွက်မိမိ၏ပါရမီများဖြည့်ဆည်းမှုပြီးဆုံးသောပုဂ္ဂိုလ်ဖြစ်သောကြောင့်မကြာမီပင်သူတီမာပြည့်စေကဗုဒ္ဓဖြစ်သွား၏သူသည်ဘာယနတိပြည်၌သူတီမာပြည့်စေကဗုဒ္ဓဟုအလွန်ထင်ရှား၏တို့ရာတွင်ကံမကောင်းသဖြင့်သူသည်ငယ်ရွယ်စဉ်မှတည်လွန်ခဲ့၏အခြားပြည့်စေကဗုဒ္ဓများနှင့်သူတို့တပည့်များကသူကိုမိသချိုပြီးဘာယန်တင်သည့်အနီး၌သူဓာတ်တော်များထာပနာထားရာတင့်လျော်သည့်ဇီရီတဆူကိုတီထားခဲ့ကြ၏သူဖခင်တင်ခသည်မိမိထံမှပညာသင်ဖို့ထွက်သွားချိန်မှစ၍သတင်းတစုံတရာကိုမရရှိသောအခါသူ့အကြောင်းကိုစုံစမ်းရန်ဘာယနတိသို့ရောက်လာခဲ့၏တဦးကသူ့အားသူ့သား၏ဓာတ်တော်များနှင့်ဇီရီအကြောင်းကိုပြောပြသည့်အခါသူသည်ထိုဇီရီသို့သွားခဲ့၏သူသည်အုတ်ခုံမှတောမြက်များကိုရှင်းလင်း၏သူသည်ထိုအုတ်ခုံကိုသဲဖြူဖြင့်ဖုံးလွှမ်း၏သူသည်မြို့မှုံကိုတိတ်စေရန်ဇေဒီပက်လေကျေပြန့်သောနေရာပေါ်၌ရေလောင်း၏ထို့နောက်သူသည်အနီးရှိတောမှတောပန်းများစွာကိုရနိုင်သမျှခူးပြီးထိုပန်းတို့ကိုဇေဒီအားလှူဒန်း၏သူသည်မိမိအပေါ်ယုံကိုလည်းတကွန်အဖြစ်ပြု၍ဇေဒီအားလှူဒန်း၏အဝတ်ရှိပိုင်းတစ်ခု၏အနံဘက်ကိုအနံလောက်အရွယ်ရှိသောဒုတ်တစ်ခု၌ခြိထား၏ထို့နောက်ထိုဒုတ်ကိုမြေပေါ်စိုက်ထူထားသည့်တိုင်ရှည်တစ်ခု၏ထိတ်၌တုံးလုံးလဲချီဤဒီကိုအကျံဖြစ်အားဖြင့်တခွန်ဟုခေါ်၏ဗုဒ္ဓဘာသာဆိုင်ရာဇေဒီပထိုးအများဆုံး၌လေထဲ၌တွဲလျဆွဲနေသည့်တခွန်တို့၏ရွက်ထည်များကိုတွေ့မြင်နိုင်၏သူတီမှာပြည့်စေကဗုဒ္ဓ၏ဖခင်သည်ထွက်ခွာမသွားမီအထွတ်အနေဖြင့်မိမိ၏ထီးကိုလှူဒန်း၍ထိုထီးကိုဇေဒီ၏ထိတ်၌ခြိထားခဲ့၏အုတ်ခုံမှတောမြက်များရှင်းလင်းခဲ့သည့်ငါကုသိုလ်ကိန်း၏အကျိုးပေးအနေဖြင့်ရာဇဂျိုမှဝေတာလီအကြားရှိလမ်းများကိုအဟံအတာအားလုံးဖယ်ရှင်းပစ်ပြီးကောင်းစွာပြင်ဆင်ခဲ့၏။နှင့်အုတ်ခုံကိုသဲဖြူဖြင့်ဖုံးလွှမ်းသည့်ငါကုသိုလ်ကိန်း၏အကျိုးပေးအနေဖြင့်ရာဇဂျိုနှင့်ဝေတာလီအကြားရှိလမ်းများကိုသဲဖြင့်ဖုံးလွှမ်းခဲ့၏။ဇေဒီအားပန်းမျိုးစုံကိုလှူခဲ့သည့်ငါကုသိုလ်ကံ၏အကျိုးပေးအနေဖြင့်ရာဇဂျိုနှင့်ဝေတာလီအကြားရှိလမ်းများကိုပန်းမျိုးစုံဖြင့်ဖုံးလွှမ်းခဲ့၏လေဇေဒီဝန်းကျင်ရှိကျေပြန့်သောနေရာ၌ရေလောင်းခဲ့သည့်ငါကုသိုလ်ကံ၏အကျိုးပေးအနေဖြင့်ဝေတာလီမြေပေါ်၌ငါခြေချက်ချခြင်းပြင်းထန်သည့်မိုးကြီးရွာသွန်းခဲ့၏ငါတခွန်နှင့်ထီးကိုလှူဒန်းခဲ့သည့်ငါကုသိုလ်ကံ၏အကျိုးပေးအနေဖြင့်ငါနှင့်ငါအားချံရင်လိုက်ပါသည့်ယဟန်တို့အားလှူဒန်းခဲ့သည့်ထီးတခွန်တို့များပြားခဲ့ခြင်းဖြစ်၏ယဟန်တို့ဤသို့အားဖြင့်ငါအားကြီးကျယ်သောပြုစုမှုကိုပေးခဲ့သည်မှာငါ၏တကူအဋ္ဌိများကြောင့်မဟုတ်၊၎င်းပြမာတို့၏တကူအဋ္ဌိများကြောင့်လည်းမဟုတ်တင်ခအမည်ရှိဖရာအလောင်းဖြစ်ခဲ့စဉ်ကငါစီးပူးခဲ့သည့်ကုသိုလ်ကံ၏အကျိုးပေးများသာဖြစ်၏ဩကာသေနာချွန်တမဗုဒ္ဓလက်ထက်၌ချွန်အဖွဲ့ကြီးတစ်ခုရှိခဲ့၏သူတို့သည်နှစ်စဉ်ရာဇချိုပြည်သို့အလေလာရောက်၍တပတ်ခန့်ကြာအောင်မင်းကြီးရှိမှအမေအရာကပြခဲ့ကြ၏ထို့နောက်သူတို့သည်လူထုအားပြသခဲ့ကြ၏ချွန်အဖွဲ့ဤခေါင်းဆောင်မှအလွန်လှပသည့်သမီးတဦးရှိခဲ့၏သူမသည်ချွန်ထိုကပြခြင်းတို့၌သာမကတည်ဆူခြင်း၌လည်းအလွန်တက်ကြွ၏ကပြပွဲတစ်ခု၌တထေးကြီးတူ၏သားဖြစ်သူဩကာသေနာသည်သူမကိုမြင်၍သူမ၏အလှလိုဖြင့်ဖန်ဆာခြင်းခံခဲ့ရ၏သူသည်သူမကိုလက်ထက်ယူရန်ခွင့်ပြုချက်ကိုတောင်းခံသောသူမိဘများကခေါင်းမစွာညှင်းပယ်ခဲ့၏သူသည်မိမိနှင့်တန်းတူမှတပါမြေသူကိုမျှလက်မထက်ရဟုသူတို့ကသူ့အားရှင်းရှင်းပင်ပြောလိုက်၏ဩကာသေနာကလည်းမိမိ၏ဆုံးဖြတ်ချက်၌ခေါင်းမလှ၏သူကမိဘတို့၏ခွင့်ပြုချက်မရခဲ့လျှင်တေသည့်အထီးအစာငတ်ခံမည်ဟုကြေညာ၏သူသည်ပြင်းပြစွာအစာငတ်ခံဆန္ဒပြခဲ့၏နောက်ဆုံး၌မိဘများကအလျှော့ပေးခဲ့ရ၏သူတို့သည်ဩကာသေနာ၏မိတ်ဆွေကိုထိုမိန်းကလေး၏ဖခင်ထံသို့ဤစာနှင့်အတူဆေးလွှတ်ခဲ့၏ဩကာသေနာ၏မိဘတို့ကဖခင်အားငွေဒင်းငါးတထောင်ပေးပါမည်အတုပ်အဖြစ်အဖြစ်ခေါင်းဆောင်ကြီးကမိမိသမီးကိုသူတို့ဤသားနှင့်ထိမ်းမြှားပေးစေလို၏
ခေါင်းဆောင်ကသူတို့ဤပန်ကြားချက်ကိုမလေးမစားဖြင့်ပယ်ချခဲ့၏သူတို့ကသူတို့ဤငွေတင်းငါးတထောင်ကိုအလိုမရှိဟုဆို၏သူကဥက္ခသေနာသည်မိမိဤသမီးကိုလက်ထပ်ယူလို့လျှင်မိမိတို့အဖွဲထဲဝင်ပြီးမိမိတို့နှင့်အတူလိုက်ပါရမည်ဟုအတင်းအကျပ်တောင်းဆို၏ဥက္ခသေနာသည်ခေါင်းဆောင်ဤစီကံချက်ကိုလက်ခံပြီးမိဘတို့ဤပြင်းထန်စွာကန့်ကွက်တိကြမှာဂျွန်းအဖွဲထဲဝင်သွားလေ၏ဥက္ခသေနာသည်ဂျွန်းပညာရပ်၌ဘယ်တော့ကတင်ကြားလေ့ကျင့်မှုမရှိခဲ့ချေထို့ကြောင့်ခေါင်းဆောင်ကသူ့အားအဖွဲ၏အထံသမားများထဲကတဦးအဖြစ်ခန့်ထားခဲ့၏သူသည်အထုပ်ပိုးများကိုတရားသည့်အပြင်လှဲနွားများကိုလည်းထိန်ချောင်းရ၏မယားသည်ဤသို့တယောသည့်ခလေးချော့တခြင်းများကိုတီးဆိုခြင်းဖြင့်မိမိ၏လင်ကိုမကြာခဏပြစ်တင်ခဲ့ရ၏အိုအထံသမားကြီးသာမိမိကိုချင်ရင်အိပ်ပါတော့လားအိုနွားချောင်းသမားကြီးဤသာမိမိကိုချင်ရင်အိပ်ပါတော့လားအိုလူအလူထိုင်းကြီးဤသာမိမိကိုချင်ရင်အိပ်ပါတော့လားဥက္ခသေနာသည်ဤကဲ့သို့ကဲ့ရိပ်စကားများကိုအလွန်အမင်းမကြည်မနှက်ဖြစ်၏တို့ရာတွင်သူသည်မိမိမယားနှင့်ကလေးကိုအလွန်အမင်းချစ်သောကြောင့်အနှိမ်ခံရမှုအလွန်အမင်းခံစားရသောမှပင်သူတို့ကိုစွန့်ခွာသွားဖို့မဆိုထားပြီးစွန့်ခွာသွားဖို့စဉ်မင်မစဉ်းစားနိုင်ခဲ့ချေထို့ကြောင့်သူသည်မိမိ၏ရောက်ကမထန်၌လေ့ကျင့်တင်ကြားခဲ့ပြီးပါရမီထူးမြတ်သူဖြစ်သောကြောင့်မကြာမီအတွင်ဂျွန်းဖွဲ့ဤနံပါတ်၁ဖြစ်လာခဲ့၏သူတို့ဗိမိတာယာမင်းကြီးအားအမေအရာကပြပြီးနောက်တစ်နှစ်ကြာသောရာဇဂျိုပြည်သားတို့အားကပြနေကြ၏တခုသောနက်နက်၌ဥက္ခသေနာ၏ရုပ်တွင်သည်ဗုဒ္ဓ၏သဗ္ဗညုတဉာဏ်ထဲ၌ပေါ်လာ၏ဗုဒ္ဓသည်သူ့အပေါ်၌ရှုစဉ်ခြင်းကြည့်သောဥက္ခသေနာသည်ထိုနေ့မှပင်စာချောင်းဝက်လေးခုပါဂါထာတူတစ်ခုကိုကြားနာပြီးနောက်အရဟတမတ်ကိုရပြီးယဟနာဖြစ်ရန်ပါရမီရင့်ကျက်နေပြီဟုသိမြင်လေ၏ထိုကြောင့်တင့်တော်သည့်အချိန်၌ဗုဒ္ဓသည်ယဟန်များခြံရံရက်ဆွန့်ခန့်ရန်ရာဇဂျိုမြို့ထဲသို့ရောက်လာခဲ့၏ထိုအချိန်၌ဥက္ခသေနာသည်ပရိသတ်တစ်ခုလုံးအားတန့်အံ့တော်ဖြစ်နေအောင်ထိန်းထားသည့်ဂျွန်းထိုကပြခြင်းများကိုစတင်ပြုလေ၏တို့ရာတွင်ဗုဒ္ဓနှင့်ယဟန်များအနီးသို့ရောက်လာသောလူတို့သည်ဗုဒ္ဓဘက်လှည့်သွားပြီးဥက္ခသေနာကိုတူဦးဒီပစ်ထားခဲ့၏ဥက္ခသေနာသည်မိမိ၏ဆွဲဆောင်နိုင်သည့်ဂျွန်းထိုကပြမှုများကိုအလွန်အလွန်အထင်ကြီးခဲ့၏ထိုကြောင့်သူသည်မိမိကိုတူဦးဒီဖြစ်ထားခံရသောစိတ်ပြတ်သွား၏ဗုဒ္ဓသည်သူစိတ်ထဲ၌ဘာဖြစ်နေသည်ကိုသိရှိ၏ထိုကြောင့်ဗုဒ္ဓသည်ဥက္ခသေနာအားဆက်လက်ကပြဖို့ပြောကြရင်အရှင်မဟာမောဂလန်ကိုဆေလွတ်၏ဥက္ခသေနာသည်အရှင်မဟာမောဂလန်ထံမှအားပေးစကားများကြားရသည့်အခါအလွန်ပင်ဝမ်းသာသွား၏သူသည်ဆက်လက်ကပြ၏ဂျွန်းထိုတမျိုးကပြပြီးသောသူသည်ခဏမျှနာနေ၏ဗုဒ္ဓကတင့်လျော်သည့်အချိန်ကြာရောက်ပြီးဟုသိ၍ဂါထာတူတပုတ်ကိုရွတ်ဆို၏ယင်း၏အတိတ်ပဲမှအောက်ပါအတိုင်းဖြစ်၏ဥက္ခသေနာအတိတ်ကခန္ဓာ၅ပါးရုပ်ခန္ဓာနှင့်နာမ်ခန္ဓာ၄ပါးအားတင်ဤတက်မှတ်မှုကိုပယ်သတ်လောအနာဂတ်ခန္ဓာ၅ပါးအားတင်ဤတက်မှတ်မှုကိုပယ်သတ်လောပစ္စုပန်ခန္ဓာ၅ပါးအားတင်ဤတက်မှတ်မှုကိုပယ်သတ်လောတင်သည်ဤခန္ဓာ၅ပါးအားတင်ဤတက်မှတ်မှုကိုပယ်သတ်လျင်တင်သည်တင်ဤပရိသတိအဆုံးသို့ရောက်၍တင်မြင်သည့်အစင်းအာယုံတင်ကြားသည့်အတန်အာယုံတင်နံသည့်အနက်အာယုံတင်ရက်သည့်အရသာအာယုံတင်တွေ့ထီသည့်အတွေ့အာယုံတင်ကြံစီသည့်အကြံအာယုံတို့အားလုံးဝမတက်မတ်ခြင်းနှင့်အတူနေရလိမ့်မည်တင်သည်ပရိသတိနေခြင်းအိုခြင်းနာခြင်းသိခြင်းကဲ့သို့သောဒုက္ခနှင့်တွေ့ဆုံခွင့်နောက်ထပ်ရှိတော်မည်မဟုတ်ဂါထာတူဤအဆုံး၌ဂျွန်းသမားတို့ဤနံပါတ်၁ဖြစ်သူဥက္ခသေနာသည်အရဟတမတ်ကိုရရှိပြီးယဟန္တာဖြစ်သွား၏သူသည်ဗုဒ္ဓထံသွားပြီးသူဤခြေများကိုမိမိဥကောင်းဖြစ်ထီကမိမိအားတန်ခါပေါင်းသို့သွတ်သွင်းပေးပါယင်တောင်းခံလေ၏ဗုဒ္ဓသည်ယဟန်ပြုပေနည်းပထမပုံစံကိုအသုံးပြုခဲ့၏ညနေချမ်းတွင်ဝေလူဝန်ကျောင်းတရားဟောခန်းမ၌ယဟန်အချို့ကမထေကြီးတို့အားဂျွန်းသမားတို့ကဤကဲ့သို့ယဟန္တာပြစ်ထွားနိုင်ခြင်း၏အကြောင်းကိုမေးမြန်းနေကြ၏သူတို့ဆွေးနွေးနေကြစဉ်ဗုဒ္ဓရောက်လာခဲ့၏ဆွေးနွေးနေသည့်အကြောင်းအရာကိုဗုဒ္ဓအားအသိပေးအပ်သောဗုဒ္ဓကဥက္ခသေနာသည်ရှေဘဝကသူပြုခဲ့သည့်ကံကြောင့်ဂျွန်းသမားဖြစ်ပြီးနောက်ယဟန္တာဖြစ်လာခဲ့၏ဟုပြန်လည်မိတ်ကြ၏ယဟန်တို့၏တောင်းပန်ချက်အရာဗုဒ္ဓကသူပြုခဲ့သည့်ကံကိုပြန်လည်ပြောပြလေ၏အောက်ပါကအချင်းချုပ်ဖြစ်၏
အချိန်ကကတ္တဗဗုဒ္ဓပြိဋိဘံစံပြီးနောက်ဖြစ်၏။ဘာယနတိပြည်သားတို့သည်ဗုဒ္ဓဤဓာတ်တော်များထာပနာထားဖို့ရာဇေဒီကြီးတစုကိုတည်နေကြ၏။လူများစွာတို့သည်ဇေဒီတည်ဖို့အတွက်မိမိတို့လောက်အားကိုပေးကြ၏။ဩဃတိနာအလောင်းနှင့်သူမယားတို့သည်အလုတ်ကျန်သမားအဖွဲ့ဝင်ဖြစ်ကြ၏။တနေ့တနိုင်သူတို့သည်ဇေဒီ၌အလုတ်လုံရန်သွားနေစဉ်ယဟန္တာတစ်ပါးကိုတွေ့ခဲ့၏။သူတို့သည်ထိုယဟန္တာအားမိမိတို့စုံကိုခံယူရန်ဖိတ်ကြား၍မိမိတို့၏အလှူဒါနကြောင့်တနေ့မှယဟန္တာများဖြစ်လို၏ဟုဆုတောင်းခဲ့၏။အနာဂတန်သားညံဖြင့်ယဟန္တာသည်သူတို့စုပြည့်မည်ဟုကြိုတင်သိမြင်ခဲ့၏။ထိုကြောင့်သူကပြုံး၏မယားသည်ယဟန္တာပြုံးနာကိုမြင်သောအခါသူမကရေမောကယဟန်သည်ဇက်ပွဲထဲကပုပ်ကိုဖြစ်၏ဟုထင်ကြောင်းမိမိယောက်ျားအားပြောပြ၏လင်သည်သူမနှင့်သဘောကိုက်ညီကြောင်းပြန်ပြော၏ယဟန္တာ၌နောက်ပြောင်သည့်အကုသိုလ်ကံအကျိုးပေးကြောင်းသူတို့လင်မယားနှစ်ဦးလုံးသည်သူတို့၏နောက်ဆုံးဘဝ၌ကျွန်းသမားဖြစ်လာခဲ့ကြ၏ယဟန္တာအားလှူခဲ့သည့်သူတို့၏ဒါနကြောင့်သူတို့နှစ်ဦးလုံးယဟန္တာများဖြစ်လာကြ၏ဩဃတိနာဤမယားသည်ဗုဒ္ဓကမိမများကိုယဟန်ပြုခွင့်ပေးပြီးနောက်ဘိက္ခုနီမကျောင်းသို့သွားလေ၏အပြင်အထံဝိပဿနာကိုအားထုတ်ပြီးနောက်သူမလည်းယဟန်တာဖြစ်သွား၏အခန်း16ပင်စမဝါဘိက္ခုနီယဟန်မတန်ကာစတင်ခြင်းဗုဒ္ဓသည်ဝေတာလီအနီးမဟာဝုံတော်ရှိကုထာခာယတာလာကျောင်း၌ပင်စမဝါသတင်းသုံး၏ထိုကာလအတွင်း၌ဘိက္ခုနီတန်ဃာကိုတည်ထောင်ခဲ့၏တန်ဃာပေါင်သူဝင်ရောက်လာသည့်ပထမဆုံးဘိက္ခုနီကဗုဒ္ဓဤကျော်စောလှသောမိတွေဖြစ်သူမဟာပဇာပတိခေါတမီပင်ဖြစ်၏သူသည်ပထမဆုံးဘိက္ခုနီဖြစ်လာခဲ့ပုံအကြောင်းတစုံတရာကိုမပြောသေးမီသူမ၏အတိတ်ဘဝအကြောင်းကိုအချင်းမျှပြန်ပြောပြလျင်အကျိုးရှိပေမည်သူမ၏အတိတ်ဘဝပတ္တုမုတ်တရာဗုဒ္ဓလက်ထက်ကသူမသည်ကျွယ်ဝသည့်မင်းကလေးဖြစ်ခဲ့၏တနေ့တနိုင်တရားဟောပြီးသည့်အဆုံးတွင်ဗုဒ္ဓကဘိက္ခုနီတစ်ပါးအားတန်ခါအတွင်း၌ဝါကြီးသောအရာမှဘိက္ခုနီအားလုံးတွင်အမျက်ဆုံးဟုကြီးညာခဲ့၏။သူမသည်မိမိမြင်ရကြားရတာကိုအလွန်နှစ်ထောင်အားရဖြစ်မိ၏။သူမသည်ဗုဒ္ဓနှင့်ယဟန်တို့အားဆွန့်တင်ခဲ့များလူပွဲကိုကြီးကျယ်စွာကျင်းပခဲ့၏။သူမသည်ထိုဌာနကြောင့်နောင်ဘဝမှာတန်ခါအတွင်းဝါကြီးအရာ၌ဘိက္ခုနီအားလုံးတွင်အမျက်ဆုံးစုဗုဒ္ဓကျင်ညာခဲ့သည့်ဘိက္ခုနီမျိုးဖြစ်လိုပါ၏ဟုဆုတောင်းခဲ့၏ဗုဒ္ဓကသူမ၏စုကိုအတည်ပြုပေးခဲ့၏နောက်ကဘာအနည်းငယ်ကြသောသူမသည်မိမိတို့၏ပိုင်ရှင်များအတွက်ရေတည်ပေးရသည့်ကျွန်မတစု၏အကြီးအကဲဖြစ်လာခဲ့၏သူမ၏ရှေ့ဦးအဆူပြုချက်အရကျွန်မ900နှင့်သူတို့၏လင်တို့သည်မိမိတို့ကိုယ်ကိုအုပ်စု900ဖွဲ့ကြ၏အုပ်စုအတီးတီးသည်ပြစ်စေကဗုဒ္ဓ၅ပါးတပါးစီအတွက်ကျောင်းတဆောင်စီစောက်ခဲ့၏ဝါရင်း3လအတွင်း၌ဤကျွန်တို့သည်စွန်းတင်ငန်းစေးများအတွက်ကိုယ်တိုင်တာဝန်ယူကြရ၏ဝါကျွခန်ဒီသောတဖန်ကျွန်အကြီးကဲ၏အဆူပြုချက်အရကျွန်မအတီးတီးသည်အဝတ်အထည်စားကိုရက်လုပ်၏သူတို့သည်မိမိတို့၏အထည်ချမ်း900ကိုအထည်စကောင်တချို့နှင့်အလဲလှဲပြုပြီးယင်းတို့ကိုပြည့်စေကဗုဒ္ဓများအတွေ့တင့်လျော်သည့်တင်ငဲများကိုပြုလုပ်၏နောက်ဘဝများစွာကြာသောတဖန်ကျွန်မအကြီးအကဲသည်ရက်ကန်ရွာ၌ရက်ကန်သည်အကြီးအကဲဤသမီးဖြစ်လာခဲ့၏တနေ့တနိုင်ပြည့်စေကဗုဒ္ဓ900တို့သည်ဘာယာနတိ၌ဆွန့်ခံရန်ကြိုးစား၍မရသောထိုရွာသို့ရောက်လာခဲ့ကြ၏သူမ၏ရှေ့ဦးအဆိုပြုချက်အရစွန်းကိုအချိန်မီစုပြီးပြည့်စေကဗုဒ္ဓတို့အားလှူခဲ့ကြ၏ဂေါရမဗုဒ္ဓမဖွားမြင်မီနှစ်အနည်းငယ်ကရက်ကန်သည်အကြီးကြီးသမီးသည်အစဉ်နမင်းကြီး၏သမီးငယ်အဖြစ်ဖွားမြင်ခဲ့၏သူအမည်ကဂေါတမီဖြစ်၏သူအမကြီးကမဟာမာယာဖြစ်၏ကပိလပြည့်ရှင်တုတ်တော်ဒနာမင်းကြီးသည်သူတို့နှစ်ဦးလုံးကိုလက်ထပ်ယူပြီးအမကြီးကိုမိဖုရားကြီးညီမကိုဒုတိယမိဖုရားမြောက်ခဲ့၏မိဖုရားကြီးမဟာမာယာကဖရာအလောင်းဖွားမြင်၍ဒုတိယမိဖုရားဂေါတမီကဖရာအလောင်းထက်သုံးရက်ခန့်ငယ်သောနန္ဒမင်းသားဖွားမြင်ခဲ့၏ဖရာအလောင်းဖွားမြင်ပြီးခုနှစ်ရက်မြောက်၌မဟာမာယာကွယ်လွန်သောဂေါတမီသည်ဖရာအလောင်းအားကိုယ်တိုင်တိုက်ကပြုစုခဲ့ပြီးမိမိဤသားအရင်ကိုအခြားနန်းတွင်တို့ထိန်တို့အားစောက်ရှောက်စေကဖရာအလောင်းအားမိခင်ရင်တတိဝိရိယမျိုးဖြင့်စောက်ရှောက်ခဲ့၏ဗုဒ္ဓသည်ကပိလဝုတ်ပြည်သို့ပထမဆုံးကြွလာသည့်အခါပဇာပတိခေါတမီသည်ဗုဒ္ဓထံမှဘိက္ခုနီယဟန်မှပြုခွင့်ရရှိရန်၃ချိန်အားထုတ်ခဲ့၏
ဗုဒ္ဓကထိုကြိုးစားချက်တို့ကိုပယ်ချခဲ့၏ဗုဒ္ဓအာလုံးမှာဘိက္ခုယဟန်ယောက်ျားတန်ဃာဘိက္ခုနီယဟန်မိမတန်ဃာဟူ၍တန်ဃာနှမျိုးထားရှိခဲ့၏ဟုဗုဒ္ဓကကောင်းစွာသိရှိ၏မိမိဤမိတွေမဟာပဇာပတိခောတမီသည်သူမ၏ပထမဆုံးဘိက္ခုနီဖြစ်လိုသည့်စုကိုဘဒုမုတ္တရာဗုဒ္ဓကအတည်ပြုခဲ့ပြီးဖြစ်သောကြောင့်ပထမဆုံးဘိက္ခုနီဖြစ်ဖို့ပါရမီကံပါလာခဲ့၏ဟုလည်းဗုဒ္ဓသိမြင်၏တို့ရာတွင်ဗုဒ္ဓကအလွယ်တကူခွင့်မပေးလိုခဲ့ချေသူသည်မိမတို့အားတန်ဃာအားအလေးစားဆုံးပြုမူစေရန်အလို့ငါဤအချက်ကိုသိစေလိုခဲ့၏ထို့နောက်အတန်ကြာသောမဟာပဇာပတိခောတမီသည်မိမတို့အားဘိက္ခုနီပြုခွင့်ပေးဖို့ဗုဒ္ဓကိုတောင်းခံရန်နောက်အခွင့်အရေးတစ်ခုကိုရရှိခဲ့၏သူသည်ထိုအခွင့်အရေးကိုဤနည်းဖြင့်ရခဲ့၏ဗုဒ္ဓသည်တဝုဋ္ထိပြည်စေတဝန်ကျောင်း၌တည်င်းသုံးနေစဉ်ကပိလဝုထုနှင့်ကောလီယောက်ပြည်တို့ယောဟိနီမြစ်မှရေကိုဘသူသုံးဆွဲသင့်၏ဟုသောပြဿနာနှင့်ပတ်သက်၍စစ်ထိုးကြတော်မူဟုမိမိ၏သက်ပင်ညူတညာတော်ဖြစ်သိမြင်ခဲ့ကြ၏ဗုဒ္ဓသည်နှစ်ဖက်သောစစ်တပ်များကိုတွေ့ဖို့ကြွားရောက်ပြီးနောက်ငြိမ်းချမ်းရေးရမည်လားဟုသိရှိရန်စစ်ပွဲအပေါ်ရှုစင်ကျင်ခဲ့၏ဗုဒ္ဓသည်တရားသုံးပုဒ်ဟောပြီးနောက်ငြိမ်းချမ်းရေးရရှိမည်ဟုမိမိ၏သက်ပင်ညူတညာတော်ဖြစ်သိမြင်ခဲ့၏ထို့ကြောင့်ဗုဒ္ဓသည်စစ်ပွဲမစတင်မီကလေးမှာပင်စစ်မြေပင်သို့ရောက်အောင်မိမိကြွားသွားမှုကိုချိန်ကိုက်ခဲ့၏ဗုဒ္ဓသည်ထိုနေရာ၌စစ်မြေပင်မှကိုက်အနေငယ်အဝေးမှကောင်းကင်တွင်ရက်လျက်နှစ်ဖက်သောစစ်တပ်တို့အားရေကလေးအတွက်နှင့်မိမိတို့၏အဖိုးမဖြစ်နိုင်သည့်အသက်များကိုမစွန့်လွတ်ကြရန်မိတ်ကြားလေ၏ထိုနောက်ဗုဒ္ဓသည်တရားသုံးပုဒ်ကိုဇက်တိုက်ဟော၏ဖန္ဒနာဇက်ဟုခေါ်သည့်ပထမတရားသည်ရညှိုးထားမှု၏မကောက်မှုတို့နှင့်ပတ်သက်၏ဒုံနူဘာဇက်ဟုခေါ်သည့်ဒုတိယတရားသည်ယုံလွယ်ခြင်း၏အန္တရာယ်များနှင့်ပတ်သက်၏လတုကိကဇက်ဟုခေါ်သည့်တတိယတရားသည်အာနေသူအောက်ကျသူတို့ကိုအထင်သေးခြင်း၏အန္တရာယ်များနှင့်ပတ်သက်၏ဗုဒ္ဓသည်ပုံပမာအနေဖြင့်ငှက်ငယ်ကိုအထင်သေးပြီးသူမ၏ကလေးငယ်နှစ်ဦးအပေါ်ယွန်းရှာစပွဲနင်းတက်ခဲ့သည့်စင်ကြီးတစ်ကောင်အားငှက်ကလေးတစ်ကောင်ကတက်ခဲ့သည့်ဝတ္ထုကိုပြောပြ၏ထို့နောက်ဗုဒ္ဓသည်နောက်ထပ်တရားနှစ်ပုဒ်ကိုဟောကြား၏ယုခဓမ္မဇက်ဟုခေါ်သောပထမတရားသည်ညီညွတ်ခြင်း၏တန်ဖိုးနှင့်ပတ်သက်၏ဝရဇဟုခေါ်သောဒုတိယတရားသည်ညီညွတ်ခြင်းဤတန်ဖိုးနှင့်ပတ်သက်၏ဥပမာအနေဖြင့်ဗုဒ္ဓသည်ငုံငှက်များဝတ္ထုကိုပြောပြ၏တခါတုန်းကထိုငုံတို့သည်မုတ်ဆူဤပိုက်ကွန်ထဲ၌မိသွားကြ၏သူတို့သည်ညီညွတ်ကြသောကြောင့်မုတ်ဆူဤပိုက်ကွန်ကိုတည်သွား၍ဘေးကင်းခြင်းကိုရခဲ့ကြ၏သူတို့မညီညွတ်သောအခါမုတ်ဆူဤလက်ထဲသို့ကြားရောက်သွား၏နောက်ဆုံးတရားကအဋ္ဌဒန္တတုတ်ဖြစ်၏ထိုတုပ်၏အဆုံ၌နှစ်ဖက်သောစစ်တပ်တို့၏ခေါင်းဆောင်သည်မိမိတို့ကိုအချင်းချင်းဖျက်ဆီးခြင်းမှကယ်တင်ခဲ့သည့်အတွက်ဗုဒ္ဓအားကျေးဇူးတင်သည့်အမှတ်အနေဖြင့်မိမိတို့၏သားများထဲမှတစ်ဖက်လျှင်250သောမိန်းသားတို့ကိုဗုဒ္ဓအားပေးလှူရန်သဘောတူကြ၏ဗုဒ္ဓသည်သူတို့ကိုလက်ခံ၍ယဟန်ပြုနီပထမပုံစံကိုအသုံးပြုကာသူတို့ကိုယဟန်ပြုပေးခဲ့၏သူတို့သည်ဗုဒ္ဓဟောကြားသည့်ကုနာလဇက်ကိုကြားနာပြီးနောက်ပထမမတ်ကိုရသွားကြ၏ထို့နောက်မကြာမီမှာသူတို့သည်ဗုဒ္ဓထံမှဝိပဿနာနှင့်ပတ်သက်သည့်ညွှန်ကြားချက်များကိုရရှိကြ၏သူတို့အားလုံးသည်ကုနာကာယကြောင့်၌ရှိနေစဉ်ကြံမှတ်၃ပါးကိုရ၍ယဟန္တာများဖြစ်သွားကြ၏ဤမင်းသားတို့ဤမယားဟောင်းတို့သည်မဟာပဇာပတိဂေါတမီထံသွားပြီးမိမိတို့အတွက်ဗုဒ္ဓထံမှဘိက္ခုနီပြုခွင့်ကိုရရှိရန်ထက်ကြိုးစားဖို့သူမအားတိုက်တွန်းကြ၏မဟာပဇာပတိခောတမီသည်ထက်ကြူစားရန်သဘောတူ၏တို့ရာတွင်ဤအချိန်၌သူမသည်နီးဖြူဟာတစ်ကိုအသုံးပြု၏သူမသည်မိမိ၏ဥကောင်းကိုရိတ်တုံပြီးမိမိ၏မိဖုရားအဝတ်စားကိုချွတ်ပယ်ကဖန်ရည်ဆိုးအဝတ်များကိုဝတ်၏သူမသည်ထိုယဟန္တာတို့ဤမယားဟောင်း900တို့ကိုလည်းအလားတူပြုရန်ပန်ကြား၏ဘိက္ခုနီဖြစ်ဖို့မိမိတို့ဤစိတ်အားထက်သန်မှုနှင့်ဆုံးဖြတ်ချက်အားအလေးဂယုပြုမှုကိုဗုဒ္ဓအားပြသရန်ဤနိဖြူဟာကိုသုံးခဲ့၏ကပိလဝတ္ထုနှင့်ကောလီယအစိုးရတို့ကသူတို့ကိုတင်ဆောင်ဖို့အတွက်ထမ်းစစ်များကိုပေးကြ၏ယင်းသည်ဗုဒ္ဓအားမလေးစားသည့်အမှတ်သားဖြစ်လိမ့်မည်ဟုစဉ်းစားကသူတို့သည်ထန်းစင်များကိုလက်ခံရန်ညင်းပယ်ပြီးမိုင်350ခန့်ခရီးရှည်ကြီးဖြစ်သည့်ကပိလဝတ္ထုမှဝေတာလီအနီးရှိကုထာကာယကျောင်းသို့ခရီးတစ်ခုလုံးလမ်းလျှောက်သွားကြ၏တို့ရာတွင်သူတို့သည်ခရီးတစ်ခုလုံးအတွက်ကိုယံအဆောက်ရှောက်နှင့်ရိတ်ခါများသူတို့ပေးကမ်းမှုကိုလက်ခံခဲ့၏သူတို့သည်ဗုဒ္ဓပြင်စမဝါတည်င်းသုံးနေရာ
ဝေသာလီတို့ရောက်တော့အာအင်ကုန်ခန်းပြီးမမှတ်မိနိုင်အောင်မြို့မုံတို့ဖြစ်ပေးချန်နေ၏အရှင်အာနန္ဒာသည်ပထမသူတို့ကိုမမှတ်မိနိုင်ချေသူသည်မှတ်မိသောမဟာပဇာပတိနှင့်မင်းသမီး900တို့တောင်းခံနေသည့်ခွင့်ပြုချက်ကိုဗုဒ္ဓအားတောင်းခံလေ၏ပထမကဗုဒ္ဓသည်အရှင်အာနန္ဒာ၏တောင်းပန်ချက်ကို၃ချိန်တိုင်းပယ်ချခဲ့၏ထို့နောက်အရှင်အာနန္ဒာကအောက်ပါအတိုင်းချီးကပ်နေသည့်ကိုအသုံးပြု၏အရှင်ဖျားမိမများအဖို့သူတို့ဘိက္ခုနီများဖြစ်ပြီးနောက်သောတာပတ္တိမတ်ဖို့တဂ္ဂရာဂါမိမတ်ဖို့အနာဂါမိမတ်ဖို့အရဟတမတ်ဖို့တို့ရဖို့ဖြစ်နိုင်ပါသလောအာနန္ဒာဖြစ်နိုင်၏အရှင်ဖျားမိမများအဖို့သူတို့ဘိက္ခုနီများဖြစ်ပြီးနောက်မတ်ဖို့၄ပါးကိုရရှိရန်ဖြစ်နိုင်ခဲ့လျင်မိမတို့အားတရားတော်များနှင့်အညီဘိက္ခုနီများပြုခွင့်ပြုပေးပါရန်ဗုဒ္ဓအားအကျဉ်းုပ်ပန်ကြားပါရစေထို့အပြင်အရှင်ဖုရားဗုဒ္ဓသည်မဟာပဇာပတိခေါတမီအားကျေးဇူးပေးဆက်ဤရှိနေပါ၏သူမသည်ရှေးဦးစွာဗုဒ္ဓချစ်အပ်သောအတော်နှင့်မိတွေဖြစ်နေပါ၏သူမသည်ဗုဒ္ဓအားကလေးဘွားကစပြီးမိခင်တို့ဤကယူဆိုင်မှုညတာမှုတို့ဖြင့်ကျွေးမွေးပြုစုခဲ့ပါ၏သူမသည်တနည်းလျှင်နှစ်ကြိမ်သုံးကြိမ်ဗုဒ္ဓအားကိုယ်တိုင်ရေချိုးပေးပြီးအမွှေးနှစ်သာတို့ဖြင့်ပုတ်လိမ်ပေးကအဝတ်ဟောင်းများကိုအဝတ်သစ်များဖြင့်လဲပေးခဲ့ပါ၏ဗုဒ္ဓဤမိခင်ကွယ်လွန်သောအခါမိမိဤသားအရင်ကိုနန်းတွင်ရှိနို့ထိန်အားပေးအပ်ထားကဗုဒ္ဓအားကိုယ်တိုင်နို့တိုက်ကျွေးခဲ့သူကမဟာပဇာပတိဂေါတမီပင်ဖြစ်ပါ၏အာနန္ဒာမဟာပဇာပတိဂေါတမီသည်အထူးစီကံချက်ရှိခုကိုလက်ခံရန်ဆန္ဒရှိလျင်ဤလက်ခံမှုသည်သူမအားဘိက္ခုနီဖြစ်ခွင့်ရရှိလိမ့်မည်သူမအဖို့ထုံးစံယဟန်ပြုနီအစဉ်အတိုင်းသွားဖို့လိုမည်မဟုတ်အထူးစီကံရှိခုကယူတန်ရှိပါတို့ကအောက်ပါအတိုင်းဖြစ်၏၁ဘိက္ခုနီတဦးသည်ဝါတရားတိုင်းအသက်ရှင်နေနိုင်ကောင်းနေမည်တို့ရာတွင်သူမသည်ယဟန်ပြုပြီးဖြစ်သောဘိက္ခုယဟန်အသက်တပါအားမိမိ၏နှဖူးပေါ်၌လက်အုပ်တင်ကရှိခိုးခြင်းကြိုဆိုခြင်းနှုတ်ဆက်ခြင်းများကိုပြုပေးရမည်ဘိက္ခုနီသည်အထူးစည်းကမ်းချက်ကိုသက်ဆုံးတိုင်းလေးစားသွားရမည်၂ဘိက္ခုနီတဦးသည်ဩဝါဒများပေးနိုင်သည့်ဘိက္ခုများ၏ကျောင်းအနီး၌မရှိသောကျောင်းမှဝါဆိုသတင်းမသုံးရဘိက္ခုနီသည်ဤအထူးစည်းကမ်းချက်ကိုသက်ဆုံးတိုင်းလေးစားသွားရမည်၃ဘိက္ခုနီတဦးသည်ဩဝါဒများကိုခံယူရန်ဥပုံနှင့်များ၌တလလျှင်နှစ်ကြိမ်ဘိက္ခုသံဃာထံသွားရမည်ဘိက္ခုနီသည်ဤစည်းကမ်းချက်ကိုသက်ဆုံးတိုင်းလေးစားသွားရမည်ဥပုံနှင့်များဟုသည်ပါတိမောက္ခကိုရွတ်ဆိုရန်တိမ်ထဲ၌တန်ဃာများတွေးဆောင်ရာနေ့များဖြစ်၏ယင်းတို့ကလတဝက်ဤ14ဝါ15ရက်မြောက်နေ့၌ဖြစ်၏ဥပုံနှင့်များအကြောင်းပိုပြည့်စုံသည့်ရှင်းပြချက်အတွက်တာဝကများဆိုင်ရာအခန်းကိုကြည့်ပါ4ဝါကျွတ်သောဘိက္ခုနီတဦးသည်မိမိမှအပြစ်တစ်ခုခု၌အပြစ်ရှိသည်ဟုသူတို့မြင်ခဲ့လျင်တစုံတဦးထံမှကြားခဲ့လျင်တန်တရားဖြစ်ကြောင်းရှိခဲ့လျင်မိမိအားဆုံးမရန်ဘိက္ခုတန်ဃာနှင့်ဘိက္ခုနီတန်ဃာနှစ်ပါးစုံကိုဖိတ်ကြားရမည်ဘိက္ခုနီသည်ဤအထူးစည်းကမ်းချက်ကိုလည်းသက်ဆုံးတိုင်းလေးစားသွားရမည်5တန်ဃာတိတိအာပတ်အပြစ်ကျူးလွန်မိသောဘိက္ခုနီတဦးသည်ဘိက္ခုတန်ဃာနှင့်ဘိက္ခုနီတန်ဃာနှစ်ပါးစုံ၏ကြီးကျက်မှုဖြင့်မာနက်ကိုကျင့်သုံးရမည်မာနဤစုစုပေါင်းကာလသည်15ရက်ဖြစ်ရမည်ဘိက္ခုနီသည်ဤအထူးစည်းကမ်းချက်ကိုလည်းသက်ဆုံးတိုင်းလေးစားသွားရမည်တန်ဃာတိတိအာဘတ်ဟုသည်ဘိက္ခုနှင့်ဘိက္ခုနီနှစ်မျိုးလုံးအတွက်ဒုတိယကြီးလေးဆုံးသောအပြစ်ဖြစ်၏မာနဟုသည်အပြစ်အတွက်စင်းရဲလှသည့်အကျင့်ကိုကျင့်သုံးခြင်းဖြစ်၏ပုံမူပြည့်စုံသည့်ရှင်ပြချက်ကိုတာဝကများဆိုင်ရာအခန်း၌ကြည်ပါ6ဘိက္ခုနီတဦးသည်အစံနှစ်နှစ်တာနေပြီးသည့်တိတ်ခမန်တူကိုဘိက္ခုနီတန်ဃာပေါင်းအတွင်သူသွင်းပေးဖို့အတွက်ဘိက္ခုတန်ဃာနှင့်ဘိက္ခုနီတန်ဃာတို့ဤပူပေါင်းဆောင်ရွက်မှုကိုရရှိရန်ကိုယ်တိုင်တာဝန်ယူရမည်ဘိက္ခုနီသည်ဤအထူးစည်းကမ်းချက်ကိုလည်းသက်ဆုံးတိုင်းလေးစားသွားရမည်9ဘိက္ခုနီတူသည်မြည်သည့်အခြေအနေတွင်မှဘိက္ခုတူအားဆေးရည်ခြင်းကြံနှံစွာပြောဆိုခြင်းမပြုရဘိက္ခုနီသည်ဤအထူးစည်းကမ်းချက်ကိုလည်းသက်ဆုံးတိုင်းလေးစားသွားရမည်၈ဘိက္ခုနီတူသည်ဘိက္ခုတူအားဩဝါဒမပေးရဘိက္ခုတူကဘိက္ခုနီတူအားဩဝါဒများကိုပေးနိုင်၏ဘိက္ခုနီသည်ဤအထူးစည်းကမ်းချက်ကိုလည်းသက်ဆုံးတိုင်းလေးစားသွားရမည်
မဟာပဇာပတိဂေါတမီသည်အရှင်အာနန္ဒာအားဗုဒ္ဓဘေးသည်ညွှန်ကြားချက်များနှင့်အညီယင်းအထူးစည်းကမ်းချက်၈ခုကိုလက်ခံ၍လက်ခံပြီးနောက်ချက်ချင်းပင်ဘိက္ခုနီဖြစ်သွားလေ၏။စတ္ထမအထူးစည်းကမ်းချက်နှင့်အညီဘိက္ခုနီတန်ခါပေါင်းဝင်ရောက်လိုသောမိမတဦးသည်ဘိက္ခုတန်ခါနှင့်ဘိက္ခုနီတန်ခါနှစ်ပါးစုံကတန်ခါပေါင်းသို့သွတ်သွင်းပေးရမည်။တို့ရာတွင်မဟာပဇာပတိသည်မိမိအတွက်ဘိက္ခုနီဖြစ်ဖို့ဗုဒ္ဓဤသဘောတူညီမှုကိုတောင်းခံခဲ့သည့်ပထမဆုံးမိမဖြစ်သောကြောင့်သူမအားအထူးကိစ္စအဖြစ်သဘောထားခဲ့၏။သူမသည်ဤအထူးစည်းကမ်းချက်၈ခုကိုလက်ခံပြီးနောက်ချက်ချင်းပင်ဘိက္ခုနီဖြစ်သွားခဲ့၏။မဟာပဇာပတိဂေါတမီနှင့်အတူလိုက်လာကြသည့်ကျန်မင်းသမီး900တို့ဤကိစ္စ၌ထိုအချိန်ကဘိက္ခုနီတန်ခါမရှိသေးသောကြောင့်စတ္ထမအထူးစည်းကမ်းချက်အရာသူတို့ကိုတန်ခါပေါင်းသို့သွတ်သွင်းပေး၍မရနိုင်ထိုကြောင့်သူတို့လည်းအထူးကိစ္စအနေဖြင့်ဘိက္ခုတန်ခါတစ်မျိုးကြီးကဘိက္ခုနီတန်ခါပေါင်းသို့သွတ်သွင်းပေးခဲ့၏မဟာပဇာပတိဂေါတမီသည်ဗုဒ္ဓဟောကြားသည့်တန်ခိတတုတ်ဤအစုံ၌ယဟန္တာဖြစ်သွားခဲ့၏နန္ဒကောဝါဒတုတ်အစုံ၌မင်းသမီး900ထဲမှတချို့သည်သောတာပတ္တိမံတချို့ကသက္ကရာဂါမိမံတချို့ကအနာဂါမိမံတချို့ကအရဟတမံကိုရကြလေ၏ပင်စမဝါမာနကြည်သူတစ္ဆကတစ္ဆကသည်ပူရဘူဖြစ်၏ပူရဘူသည်ဗုဒ္ဓဘာသာဝင်မဟုတ်သည့်ယဟန်ဖြစ်၏သူသည်ဝေဒာလီမင်းသားများစွာတို့၏ဆရာဖြစ်၏သူသည်မိမိ၏ဝါဒအတွက်အလွန်ကြော်စော၏ဗုဒ္ဓသည်ဝေတာလီ၌ပင်စမဝါသတင်းသုံးနေကြောင်းကြားသည့်အခါသူကဝေတာလီပြည်သားတို့အားဤသို့ပြောကြားလေ၏ငါသည်သူ၏ဝါဒရေရာတရားများနှင့်ပတ်သက်၍မိဂိုများမိသည့်အခါသူနောက်လိုက်တို့လောက်များပြားသောယဟန်များရှိသည့်ခေါင်းဆောင်တဦးမြကို၎င်းအဖွဲအစည်းရှိသည့်ခေါင်းဆောင်တဦးမြကို၎င်းမိမိကိုယ်တိုင်ဗြဟ္မနာဟုကြေညာသည့်ပုဂ္ဂိုလ်တဦးမြကို၎င်းမိမိကိုယ်တိုင်ဗြဟ္မာနတ်လူတို့၏အပူဇော်ကိုခံယူထိုက်၏ဟုကြေညာသောမိမိကိုယ်ကိုတပ်ပိညူတာဉာဏ်ရှင်ဖြစ်၏ဟုကြေညာသောဗုဒ္ဓကို၎င်းမတွေ့မြင်ရချေစင်စစ်မတုံလှုံမချောက်ချာလက်ကတိချာများ၌ချွေးမထွက်သည့်ပုဂ္ဂိုလ်တဦးကိုမြငါမတွေ့မြင်ရချေငါသည်အတိစိတ်မရှိသည့်ကြောက်တိုင်အားမိကုန်းများမေးလိုက်လျှင်ထိုကြောက်တိုင်သည်ရိမ့်ရိုင်သွားရမည်လူတော်ဝါတို့သည်ငါမိကုန်းများကိုဘလို့ခံနိုင်အပ်နည်းတနေ့တစ်နေ့သူသည်လမ်းလျှောက်သွားနေစဉ်ဝေသာလီ၏လမ်းမကြီးများ၌ဆုံးခန့်နေသည့်အရှင်အသစီကိုတွေ့မြင်၏ယဟန်သည်အနီးရောက်လာတော့သူကထိုအရှင်အားဤသို့နှုတ်ဆက်ပြော၏အိုအသစီဂေါတမဗုဒ္ဓကသူတပည့်များအားဘာတွေဟောကြားသနည်းဂေါတမဗုဒ္ဓသည်သူ၏တရားအလုံးတွင်ဘယ်တရားကိုသူတပည့်များအားမကြာခဏဟောကြားသနည်းတစ္ဆကဗုဒ္ဓသည်မိမိတပည့်များအားဤသို့ဟောကြားတတ်၏တင့်အားယခုငါပြောမည့်အရာကိုဗုဒ္ဓကမကြာခဏဟောကြားတတ်၏ယဟန်တို့ယုတ်တီမမြဲဝေဒနာသည်မမြဲတညာသည်မမြဲသင်္ခါရသည်မမြဲဝိညာဉ်သည်မမြဲရုပ်သည်အတ္တမဟုတ်ဝေဒနာတညာသင်္ခါရဝိညာဉ်တို့သည်အတ္တမဟုတ်ကုန်သင်္ခါရအလုံးသည်မမြဲစိတ်စေတသိက်ရုပ်နိဗ္ဗာန်တို့သည်အတ္တမဟုတ်ကုန်တစ္ဆကတင့်အားငါယခုပြောခဲ့သည့်အရာကဗုဒ္ဓကသူတပည့်များအားမကြာခဏဟောကြားတတ်သည့်တရားပင်ဖြစ်၏အိုအတ္တစီထိုကဲ့သို့မသိလျော်သည့်အရာကိုကြားရတာကံခေလ၏ဂေါတမဗုဒ္ဓသည်မိမိ၏တပည့်များအားဤကဲ့သို့မကြာခဏဟောကြားလေးရှိ၏ဟုကာလကြာမြင့်စွာကပင်အခြားနေရာများမှကျွန်ုပ်တို့လည်းကြားပြီးဖြစ်ပါ၏တနေ့တွင်ဂေါတမဗုဒ္ဓကိုကျွန်ုပ်တွေ့မည်ဟုမျှော်လင့်ပါ၏သူကိုတွေ့သည့်အခါဤအကြောင်းအရာကိုသူနှင့်ဆွေးနွေးခွင့်ရမည်ဟုလည်းကျွန်ုပ်မျှော်လင့်ပါ၏ကျွန်ုပ်တို့ဆွေးနွေးကြသည့်အခါထိုမိစ္ဆာဝါဒမှသူကိုကျွန်ုပ်ကဲ့တင်ကောင်းကဲ့တင်နိုင်ပါမည်တစ္ဆကသည်အရှင်အသစီနှင့်စကားပြောပြီးနောက်ဝေသာလီမင်းသား900အစီဝေချင်းပနေရာစီဝေခမ်းမှသူတောက်လျှောက်သွား၏သူသည်စီဝေခမ်းမှသူဝင်ပြီးမင်းသားတို့အားဤသို့ပြောဆိုလေ၏လစ်ဇဝီမင်းသားတို့ငါနှင့်အတူလာကြလော့လစ်ဇဝီမင်းသားတို့ငါနှင့်အတူလာကြလော့ယနေ့ငါနှင့်ဂေါတမဗုဒ္ဓအကြာစကားစစ်ထိုးပွဲကောင်းတစ်ခုဖြစ်လိမ့်မည်ဂေါတဗုဒ္ဓသည်သူ၏ထင်ရှားသည့်တာဝကများတွင်တပါးအပါဝင်ဖြစ်သည့်အသစီယဟန်ကငါအားပြောပြခဲ့သည့်အတိုင်းသူ၏တပည့်များအားအနိစ္စနှင့်အနတ္တအကြောင်းမကြာခဏပြောဟော၏ဟု၍ငါအားသူဝန်ခံလျင်ငါသည်ဂေါတမဗုဒ္ဓအားဤသို့ပြုမူအံ့တဲ့အာကောင်သည့်ယောက်ျားတဦးကသ
ိုးတစ်ခေါက်ဤရှေလျားသည့်တိုးမွေးကိုဖမ်း၍ဟိုဟိုဒီဒီဆွဲလိုက်တွန်းလိုက်လို့တကယ်သူငါသည်ယဟန်ဂေါတမကိုသူ့တရားများထဲမှထိုအပိုင်းနှင့်ပတ်သက်၍သူ့အားမိကုံများမိချင်းဖြင့်ဟိုဟိုဒီဒီဆွဲလိုက်တွန်းလိုက်လို့အံ့နှစ်အရက်ဆိုင်၌အာကောင်းသည့်အလုတ်သမားတဦးကဖြာကျန်းတစ်ချက်ကိုစီကျော်ဖို့ရေကန်ထဲပစ်ချ၍ထိုဖြာမှတပိုင်းတချို့ကိုဖမ်းယူကာဟိုဟိုဒီဒီဆွဲလိုက်တွန်းလိုက်လို့တကယ်သူငါသည်ယဟန်ဂေါတမကိုသူ့တရားများထဲမှထိုအပိုင်းနှင့်ပတ်သက်၍သူ့အားမိကုံများမိချင်းဖြင့်ဟိုဟိုဒီဒီဆွဲလိုက်တွန်းလိုက်လို့အံ့သုံးအရက်မူတူကမိမိ၏အရက်ခွက်အားတခါတရံအောက်ခြေကိုအောက်မှထား၍တခါတရံထိုခွက်အားအောက်ခြေကိုအပေါ်မှထားပြီးတခါတရံပြင်းထန်စွာလှုပ်တကယ်သူငါသည်ယဟန်ဂေါတမကိုသူ့တရားများထဲမှထိုအပိုင်းနှင့်ပတ်သက်၍သူ့အားမိခွန်များမိချင်းဖြင့်သူ့မျက်နှာကိုအောက်ချထားလိုက်အပေါ်မောထားလိုက်လှုပ်ပြီးလှုပ်ခါကသူ့ကိုကြိမ်ဖန်များစွာလှုပ်ပြင်းအံ့လေအသက်60အရွယ်၌သာအာအင်ကုံဆုံးသောအာကောင်းသည့်စင်သည်ရေကန်ထဲဆင်းသွား၍ရေကန်ထဲ၌ပဆန့်လျှော်စေးနေသူများကိုမိမိ၏နှာခေါင်းကြီးဖြင့်ရေကိုရိုက်ခြင်းမိမိ၏နဘေးများနှင့်ခြေထောက်များကိုရေပတ်ဖြန်ခြင်းပြု၍ပျော်ရွှင်မြူးထူးစွာကစားတကယ်သို့ငါသည်လေဂေါတမဗုဒ္ဓကိုပြုမူစဉ်ထိုပတ်စံလျှော်စေးကျော်သမားကိုအတူယူလိမ့်မည်မင်းသားတို့လာကြလော့ငါနှင့်ဂေါတမဗုဒ္ဓအကြာအလွန်စိတ်ဝင်စားပွဲစကားဆစ်ထိုးပွဲကြီးဖြစ်လိမ့်မည်ထိုနောက်တစ္ဆကသည်ဗုဒ္ဓထံသို့မင်းသားများကိုဥဆောင်သွားလေ၏။လမ်းတွင်ဝေတာလိပြည်သားလူအုပ်ကြီးကသူတို့ထံပူပေါင်းကြလေ၏။ယမန်၏နနတ်ဆဆောကဗုဒ္ဓသည်ထုံးစံအတိုင်းမိမိကူညီနိုင်မည်သူတဦးဦးကိုကြည့်ရှုသောအခါမိမိ၏သဗ္ဗညုတဉာဏ်တော်ထဲ၌တစ္ဆကကိုမြင်၏။သူသည်မိမိ၏သဗ္ဗညုတဉာဏ်ထဲ၌တစ္ဆကနှင့်မိမိအကြာစကားဆစ်ထိုးပွဲကိုကြည့်ရှုရန်လူအုပ်ကြီးလာနေသည်ကိုမြင်၏။ထိုကြောင့်နောက်နေ့တွင်သူတို့ရောက်လာချိန်လောက်မှာဗုဒ္ဓသည်တစ်ပင်များ၏အရေးအောက်၌ကျယ်ပြန့်သည့်မြေပြင်သို့ကြွသွား၏။တစ္ဆကသည်ဗုဒ္ဓကိုတွေ့သောဤသို့နှုတ်ဆက်ပြောလေ၏။ယဟန်ဂေါတမသင်ခွင့်ပြုလျင်ကျွန်ုပ်သည်သင်အားမိဂွန်းတစ်ခုကိုမေးလို့၏။ကောင်းမြီတစ္ဆကသင်မေးလို့သည်မိဂွန်းမှန်သမျှကိုသင်မေးနိုင်၏။ယဟန်ဂေါတမသင်သည်တင့်တပည့်များအားဘာတွေကိုဟောကြားသည်နိသင်သည်တင့်တရားများထဲကဘယ်အပိုင်းကိုမကြခဏဟောပြောတတ်သည်နိသစ္စကငါသည်သူတို့အားဤသို့ဟောပြော၏ဤကသူတို့အားငါမကြခဏဟောပြောလိရှိသည့်အပိုင်းဖြစ်၏ယဟန်တို့ယုတ်တိမမြဲဝေဒနာသည်မမြဲတညာသည်မမြဲသင်္ခါရသည်မမြဲဝိညာဉ်သည်မမြဲယုတ်တိအတ္တမဟုတ်ကုန်ဝေဒနာတညာသင်္ခါရဝိညာဉ်တို့သည်အတ္တမဟုတ်ကုန်သင်္ခါရအလုံးသည်မမြဲစိတ်စေတသိက်ယုတ်နိဗ္ဗာန်တို့သည်အတ္တမဟုတ်ကုန်အိုယဟန်ဂေါတမငါသည်သင်ပြောတာကိုနားထောင်နေစဉ်မှဥပမာအချို့ကိုစဉ်းစားမိ၏သစ္စကသင်ဥပမာများကိုငါတို့အားသင်ပြောပြနိုင်၏ယဟန်ဂေါတမတစ္ဆေများနှင့်တစ်ပင်များသည်မိယာမြေကြီးကိုရရှိမှသာယတ္တိယံမြေကြီးကိုရရှိမှသာအနှောက်ပေါက်ပြီးကြီးပြင်းကြလိမ့်မည်ကိုအားကိုအသုံးပြုလိုသောသူတို့သည်မိယာမြေကြီးကိုရရှိမှသာယတ္တိယံမြေကြီးကိုရရှိမှသာထိုသို့ပြုနိုင်ကြ၏အိုယဟန်ဂေါတမထိုအတူပင်ပုဂ္ဂိုလ်တဦးသည်ဆိုင်ရာအတ္တဝါဆန္ဒများကိုလိုက်လျောသည့်ယုတ်ကိုရရှိမှသာအကုသိုလ်ကံကိုကျူးလွန်နိုင်၏ဝါကုသိုလ်ကံကိုစီပူရရှိနိုင်၏ပုဂ္ဂိုလ်တဦးသည်ဆိုင်ရာအတ္တဤဆန္ဒများကိုလိုက်လျောသည်ဝေဒနာတညာသင်္ခါရဝိညာဉ်တို့ကိုရရှိမှသာအကုသိုလ်ကံကိုကျူးလွန်နိုင်၏ဝါကုသိုလ်ကံစီပူရရှိနိုင်၏သစ္စကခန္ဓာ၅ပါးတို့သည်လူတို့၏အတ္တအားလိုက်လျောကြ၏ဟုသင်ဆိုလိုသလားယဟန်ဂေါတမခန္ဓာ၅ပါးတို့သည်လူတို့၏အတ္တအားလိုက်လျောကြ၏ဟုလူအများကဆိုကြ၏ကျွန်ုပ်လည်းထို့သို့ပင်ဆို၏တစ္ဆကလူအများသည့်ကိစ္စမရှိတင့်ကိုယ်ပိုင်အယူကိုသာဖော်ပြလော့ခန္ဓာ၅ပါးတို့သည်သူတို့၏အတ္တအားလိုက်လျောကြ၏ဟုကျွန်ုပ်ဆို၏တစ္ဆကတင်သည်ဒီလိုဆိုလျှင်တင့်အားမိကွန်းတစ်ခုကိုငါမေးပါရစေတင်နှစ်သက်သလိုဖြေလော့ဤအရာကိုတင်မလို့ထင်သနည်းကောတလမင်းနှင့်အစာတသက်မင်းနှစ်ဦးလုံးတို့သည်တရဖူဆောင်ပြီးသည့်မင်းများဖြစ်၏သူတို့မှာမိမိတို့အားလိုက်လျောသည့်မိမိတို့၏ပြည်သူများအားအမိတ်ပေးနိုင်သည့်တကူအာဏာရှိကြသလော
ဥပမာဤမင်းတို့မှာမိမိတို့ဤပြည်သူတဦးတယောက်အားတည်တံအပြစ်ကိုလက်ခံရန်ဝါသူတို့အားမိမိတို့ဤဥစ္စာများကိုမင်းတို့အားအနှံ့ရန်ဝါတိုင်းပြည်မှာထွက်သွားရန်အမိန့်ပေးနိုင်သည့်တကူအာဏာရှိကြသလောမှန်ဤသူတို့မှာရှိကြ၏ဝေတာလီရှိမင်းငယ်များမှာပင်ထိုကဲ့သို့သောအာဏာများရှိကြ၏တစ္ဆကယခုတင့်အားငါမေးမိမေကွန်ကိုတင်မည်သို့ထင်သနီယုတ်တိသူအတ္တအားလိုက်လျော်ဤဟုတင်ဆိုခဲ့ဤတင့်အတ္တမှာတင့်ယုတ်တိဤသို့ဖြစ်ရမည်ထိုသို့မဖြစ်ရဟု၍အမိန့်ပေးနိုင်သည့်တကူအာဏာရှိသလောတစ္ဆကသည်မိမိဤအမှားကိုချက်ချင်းသိမြင်ဤထိုကြောင့်သူမဖြေခဲ့ချေသူသည်ခေါင်းငိုက်ဆိုင်ချကစိတ်ဆိတ်နေဤမိမိဤအမှားကမိမိတပည့်များဤရှေ့မှောက်မှမိမိကိုအဆက်ခွဲလိပြီးဟုစခံစားမိသောကြောင့်သူသည်ချွေတီတီကျနေဤဗုဒ္ဓကဒုတိယအကြိမ်မှလည်းသူ့အားဒီမေခွန်းကိုပင်မေးသောအခါသူမဖြေခဲ့ချေရှေးကအတိုင်းခေါင်းငိုက်ဆိုင်ဖြေဆိတ်ဆိတ်နေ၏ထို့ကြောင့်ဗုဒ္ဓကသူ့အားခေါင်းငိုက်ဆိုင်ဖြေဆိတ်ဆိတ်နေဖို့အချိန်မဟုတ်ဟုသူ့အားသတိပေး၏ဗုဒ္ဓသတိပေးပြီးနောက်သူသည်ဗုဒ္ဓအားဤသို့ပြောဆိုလေ၏ယဟန်ဂေါတမတင့်မေခွန်းကိုထပ်ပြောပါကျွန်ုပ်ဖြေပါအံ့တင့်ယုတ်သည်အတ္တအားလိုက်လျော်ဤဟုသင်ဆိုခဲ့၏ဒီလိုဆိုရင်တင်ဤအတ္တမှာတင်ရုပ်သည်ဤသို့ဖြစ်ရမည်ထိုသို့မဖြစ်ရဟုတကောအာနာရှိမည်လောမဟုတ်ပါသူမှာထိုအာနာမျိုးမရှိပါဖျားတစ္ဆကဝေဒနာတညာတင်ခါယဝိညာဉ်တို့လည်းမိမိတို့ဤအတ္တအားလိုက်လျောကြဤဟုလည်းသင်ဆိုခဲ့ဤထိုသို့ဖြစ်ရင်တင်ဤအတ္တမှာတင်ဤဝေဒနာတညာတင်ခါယဝိညာဉ်တို့သည်ဤသို့ဖြစ်ရမည်ထိုသို့မဖြစ်ရဟုအမိန့်ပေးနိုင်သည့်တကောအာနာရှိမည်လောမဟုတ်ပါသူမှာထိုအာနာမျိုးမရှိပါဖေ။တစ္ဆကဤအရာကိုတင်မည်သို့ထင်သနီယုတ်တိနှိမ့်ဆလောအနှိမ့်ဆလောအနှိမ့်ဆပါဖေ။တစ္ဆကအနှိမ့်ဆသည်ဒုက္ခကိုဝါဒုက္ခကိုဖြစ်စေနိုင်သလောဒုက္ခကိုဖြစ်စေနိုင်ပါ၏ဖေ။တစ္ဆကယုတ်တိအနှိမ့်ဆဒုက္ခသဘောရှိပြီးပျက်စီတတ်သည့်သဘောရှိကြောင်းထင်ရှားပါလျက်ယုတ်တိအတ္တဤပစ္စည်းဖြစ်ဤယုတ်ကိုယ်တိုင်ကပင်အတ္တဖြစ်ဤထိုယုတ်တိအတ္တအားလိုက်လျော်ရဤဟုသောအယူကိုစွဲလန်းတက်မှတ်လျင်တင့်တော်မည်လောတင့်တော်မည်မဟုတ်ပါဖျာယခုတင့်အားနောက်မေခွန်းတစ်ခုကိုငါမေးအံ့တင့်စဉ်းစားမိတာကိုငါအားပြောပြလောခန္ဓာ၅ပါးသည်အတ္တပိုင်းပစ္စည်းများဖြစ်ကြ၏ယင်းတို့ကိုယ်တိုင်ကားပင်အတ္တဖြစ်ကြ၏ယင်းတို့သည်အတ္တအားလိုက်လျော်ရ၏ဟုသောအယူကိုဆွဲလန်းတက်မှတ်လျင်ထိုပုဂ္ဂိုလ်သည်ခန္ဓာ၅ပါး၏သဘောအမှန်ကိုသိမြင်နိုင်သလောမသိမြင်နိုင်ပါဖျာသူသည်ခန္ဓာ၅ပါး၏သဘောအမှန်ကိုမသိမြင်နိုင်လျင်မိမိကိုယ်ကိုဒုက္ခမှလွတ်မြောက်စေနိုင်သလောမလွတ်မြောက်စေနိုင်ပါဖျာသစ္စကအစီအဝေးဤအစာ၌တင်ပြောခဲ့သည့်အချက်အရတင်သည်ဒုက္ခကိုတတ်မှတ်ခဲ့ပုံပေါ်မနေဘူးလောခန္ဓာ၅ပါးနှင့်ဒုက္ခသည်ထပ်တူဖြစ်၏ခန္ဓာ၅ပါးကိုတတ်မှတ်တော်သူသည်ဒုက္ခကိုတတ်မှတ်သည်မြည်၏တတ်မှတ်ခဲ့ပုံပေါ်ခဲ့ပါ၏ဖျာသစ္စကတင်သည်ဒုက္ခကိုအတ္တပိုင်ပစ္စည်းဟုယူဆခဲ့ပုံပေါ်မနေဘူးလောယူဆခဲ့ပုံပေါ်ခဲ့ပါ၏ဖျာသစ္စကတင်သည်ဒုက္ခကိုအတ္တဟုယူဆခဲ့ပုံပေါ်မနေဘူးလောယူဆခဲ့ပုံပေါ်ခဲ့ပါ၏ဖျာသစ္စကဒုက္ခသည်အတ္တအားလိုက်လျော်ဤဟုသင်ယုံခဲ့ပုံပေါ်မနေဘူးလောယုံခဲ့ပုံပေါ်ခဲ့ပါ၏ဖျာဤအဆင့်တွင်ဒုံပုခအမင်းသားအမည်ရှိသစ္စကဤတပည့်တဦးကဤသို့ဆိုလေ၏အကျွန်ုပ်အားစကားပြောခွင့်ပြုပါဖျာရွာတရွာအနီး၌ရေကန်တစ်ခုရှိ၏ရွာသားကလေးတို့သည်ထိုရေကန်ရှိပဇွန်လုံးကြီးတစ်ခုကိုဖမ်းပြီးမြေကြီးပေါ်၌ချထား၏ကလေးတချို့ကပဇွန်လုံးဤကိုအင်္ကာများကိုဒုတ်ဖြစ်ရိုက်ချိုကြ၏တခြားကလေးများကယင်းတို့ကိုထတ်စွာသောအိုချမ်းကွဲစားများဖြင့်ဖျက်ကြ၏ဤပဇွန်အဖို့ရေကန်ထဲသို့ပြန်သွားဖို့မဖြစ်နိုင်တော့ချေထို့အတူဗုဒ္ဓသည်တစ္ဆကဤအယူဝါဒကိုအပိုင်းပိုင်းဖျက်တောက်ခဲ့ပါ၏တစ္ဆကအဖို့နောက်တချီစကားစစ်ထိုးပွဲအတွက်ဗုဒ္ဓထံနောက်တချိန်ပြန်လာရင်မဖြစ်နိုင်တော့ပါတစ္ဆကသည်မိမိတပည့်တဦး၏မှတ်ချက်စကားများကြောင့်အနာတဲဒုက္ခမီသလိုပြင်းစွာနာကျင်ခံစားရ၏ထို့ကြောင့်သူသည်တုံပုခမင်းသားဘက်လှည့်ပြီးအတင်တုံပုခပါဇက်ပိတ်ထားစံငါသည်တင်နှင့်စကားပြောနေသည်မဟုတ်ငါသည်ဗုဒ္ဓနှင့်စကားပြောနေ၏ဟုအော်ပြောလေ၏ထို့နောက်တစ္ဆကသည်ဗုဒ္ဓအားမေးခွန်းတစ်ခုမေးလေ၏ယဟန်တပါးသည်ဗုဒ္ဓဤခိုင်မြဲသောတပည့်အစ်စ်ဖြစ်၏ဟုဘယ်အချိန်မှအခေါ်ခံရနိုင်ပါသနည်း
သူသည်ဗုဒ္ဓဓမ္မတန်ခါနှင့်ပတ်သက်၍ယုံမှားမှုများကိုပယ်တတ်ပြီးပြီဟုဘယ်အချိန်မှဆိုနိုင်ပါသနည်းသစ္စကယဟန်တပါသည်ဝိပဿနာဉာဏ်တို့အဖြစ်ခန္ဓာ၅ပါးသည်အတ္တဤကိုယ်ပိုင်ပစ္စည်းများမဟုတ်ယင်းတို့ကိုယ်တိုင်သည်အတ္တမဟုတ်ယင်းတို့သည်အတ္တသို့လိုက်လျောကြသည်မဟုတ်ဟုသိမြင်ပြီးနောက်၌ပထမမတ်ကိုရသည့်အထိဆက်လက်အားထုတ်ခဲ့လျင်သူသည်ဗုဒ္ဓဤခိုင်မြဲသောတပည့်အစစ်ဖြစ်သွားမည်ထိုယဟန်၌ဗုဒ္ဓဓမ္မတန်ခါနှင့်ပတ်သက်၍ယုံမှားမှုရှိတော်မည်မဟုတ်အကြောင်းကထိုယုံမှားမှုကိုလုံးဝပယ်တတ်ပြီးသောကြောင့်ဖြစ်၏ယဟန်တပါသည်ဘယ်အချိန်မှယဟန်တာဖြစ်လာနိုင်ပါသနည်းသစ္စကယဟန်တပါသည်ဝိပဿနာဉာဏ်တို့အဖြစ်ခန္ဓာ၅ပါးသည်အတ္တဤကိုယ်ပိုင်ဖြစ်စီများမဟုတ်ယင်းတို့ကိုယ်တိုင်ကအတ္တမဟုတ်ယင်းတို့သည်အတ္တသို့လိုက်လျောကြသည်မဟုတ်ဟုသိမြင်ပြီးနောက်သဒ္ဒထနှင့်နောက်ဆုံးမတ်ကိုရရှိသည့်အထိဆက်လက်အားထုတ်ခဲ့လျင်သူသည်ယဟန်တာဖြစ်လာမည်သူရရှိပြီးသောမျက်ဉဏ်လေးပါတို့ကသူ့အားအဆုံးမရှိသည့်ပဋိသတိနေရမှုတို့၌ခြိနှောင်ထားသည့်ကိလေသာအလုံးကိုပယ်တတ်လိမ့်မည်အဆုံးမရှိသည့်ပဋိသတိနေရမှုတို့မှဤကဲ့သို့လွတ်မြောက်ပြီးသောထိုယဟန်သည်ဗုဒ္ဓနောက်သို့သာလိုက်လိမ့်မည်အကြောင်းကဗုဒ္ဓသည်မိမိကိုယ်တိုင်ကိလေသာတို့ကိုပယ်တတ်ပြီးနောက်မှသာကိလေသာတို့ကိုပယ်တတ်ဖို့အတွက်တရားဓမ္မကိုဟောကြား၏ဟုသူသိမြင်သောကြောင့်သည်ထိုအခါသစ္စကသည်ဗုဒ္ဓအားစကားစစ်ထိုးပွဲသို့မောက်မာစွာစိန်ခေါ်မှုအတွက်တောင်းပန်၏တောင်းပန်စကားပြောပြီးနောက်သူသည်ဗုဒ္ဓနှင့်ယဟန်များအားနောက်နေ့တွင်မိမိကြောင့်၌ဆွံ့လက်ခံပါရန်ဖိတ်ကြားလေ၏ဗုဒ္ဓနှင့်ယဟန်တို့ကဖိတ်ကြားခြင်းကိုလက်ခံသောသူသည်မင်းသားတို့အားနောက်တနေ့တွင်မိမိ၏ကြောင့်သို့ဗုဒ္ဓနှင့်ယဟန်များအတွက်တင့်လျော်သည့်စားပွဲအမျိုးမျိုးကိုပို့ချရန်ပြောကြားလေ၏